သာသနာတော်နှစ်2552ခုနှစ်ကောဇာတက္ကရာ1380ပြည့်နှစ်နတ်တော်လာပြီကျော်6ရက်နေ့ညရန်ကုန်တိုင်းတာမွေမြို့နယ်ပြားရည်ကုန်းရပ်ကွက်148လမ်းဝါရွေဘာဘအောင်ဓမ္မယုံဝေဝိသဆောင်းလောင်းအသင်းဤဓမ္မသဘင်အခမ်းအနားဝယ်ဟောကြားအပ်သောသမထနှင့်ဝိပဿနာတရားဒေသနာတော်ရှင်ဘုရားသခင်ရှင်တော်မြတ်ဘုရားဤမဟာကရုဏာဂုဏ်ကိုအာယုံပြုပါတိကျုဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုယူဆိုပူဇော်ခြင်းဖြင့်ဓမ္မသဘင်အခမ်းအနားကိုစတင်ကြရအောင်ယောကကသောတိဟိပိယပမေယံကာလံကရွန်တော်အတိဒုက္ခရာနိခေရံကတောလောကဟိတယာနာထောနမောမဟာကရုဏိကတတတ္တာယောနာထောဝိနိယမြာစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါသဖြင့်နာထပညာခြင်းရှင်တော်မြတ်ဖရာသည်ကဗ္ဗကောတိဟိတိဂရေကဘာအရေးအတွက်တေချာတို့ဖြင့်တော်လဲအဘေမေယရေကတိုင်းတာဖော်ပြခြင်းဟာမစွမ်းနိုင်ပါသောကာလလေးအသင်ချေသိနေကဘာရှိကြသောကာလပတ်လုံးလောကဤကယတတလောကဤအကျိုးစီးပွားအလုံးကအတိတကရာနိဥ္စာကေချေလက်အင်္ဂါမေတ္တာကြီးမာသမိတာနှင့်တထာဇနီဆွန်င်းကြီးဟုစေတိထဝေ90အစုအလုံးခဲရင်တော်မူတော်ကိုကရောတော်ဘုရားဖြင့်ယည်တန်ကျုပ်ကိုအာထုတော်မူရသည်ဖြစ်၍ခေတ္တလက်ချေမျက်လုံးအသက်ဆုံးလည်းနှလုံးစေဝံကိုရောဤပြမင်းင်းတို့ကတောဘဝတဏ္ဍချိန်ပံများစွာရောက်တော်မူခဲ့ရရှာလိမ့်မည်မဟာကရုဏီကတတ္တဝါများယင်ဝေတာကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတတ္တနာထသောဝိနည်းများစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတအကုန်ပေါင်းခါသဖြင့်နာထအပညာထိုရှင်တော်မြတ်ဘုရားအားနမောယုတိပြောင်းပြော့မှန်ကိုလျော်ပြီးကရောယုကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းသမထနဲ့ဝိပဿနာဒီကနေ့ခေတ်မှာကဘာအနတ်ခြေပြန့် meditation ဆိုပြီးတော့ကမ္မထာအထုတ်တဲ့အစဉ်လာတွေဟာနိုင်ငံမှာပဲလိုက်တာကျင့်သုံးပြီးတော့နေကြဟိုနိုင်ငံမှာလည်း meditation ဒီနိုင်ငံမှာလည်း meditation နဲ့ဆိုပြီးတော့meditation လုပ်ငန်းတွေကအခုခါမှာ popular ဖြစ်လာတယ်လို့ပြောအဲ့ဒီ meditation တွေကဘာရည်ရွယ်ချက်နဲ့လုပ်ကြတာလဲလို့ရည်ရွယ်ချက်ထားပုံနဲ့တော့မတူဘူးပေါ့တချို့က meditation လုပ်တာဟာတဏှာဝုတ်ကကျွတ်လို့ပြီးတော့နိဗ္ဗာန်မဲ့ဖို့ကိုမျက်မှောက်ပြုဖို့ဆိုတဲ့အလုံးမြင်မောင်းတဲ့ရည်ရွယ်ချက်နဲ့အထောက်တဲ့ပုဂ္ဂိုလ်ကြီးရှိသလိုတချို့ကလည်းစိတ်ဖြစ်စည်းမှုဓာတ်တွေကိုမခံနိုင်လို့စိတ်ဖြစ်စည်းမှုဓာတ်တွေလျော့ကျသွားစေရန်စိတ်ငြိမ်သက်မှုရရုံရည်ရွယ်ပြီးတော့ meditation လုပ်ကြတာတွေကများတယ်နော်ရည်ရွယ်ချက်ချင်းမတူဘူးလို့ပြောသို့တော့သမထဆိုတာဘာလဲဝိပဿနာဆိုတာဘာလဲ meditation ဆိုတဲ့ကမ္မထာအလုပ်ဒီတ
မထရဲ့ဝိပဿနာရဲ့လို့ကျင့်စဉ်နှမျိုးကွဲပြားနေတယ်တဲ့ဒီစကလုံးနှစ်ခုကဗုဒ္ဓဘာသာအတိုင်းဝိုင်းမှာရောဗုဒ္ဓဘာသာမဟုတ်တဲ့ကမ္မထဘာဝနာကိုစိတ်ဝင်စားတဲ့ပုဂ္ဂိုလ်တွေရဲ့အတိုင်းဝိုင်းမှာရောလူသိများနေတဲ့စကလုံးနှစ်ခုဖြစ်တယ်သမထနဲ့ဝိပဿနာတို့တော့သမထဆိုတာဘယ်လိုကျင့်ရတယ်ဝိပဿနာဆိုတာဘယ်လိုကျင့်ရတယ်လို့လူတိုင်းသိကောင်းချင်မှသိမယ်မိမိလုပ်နေတဲ့ meditation ဒီသမထ meditation လားဝိပဿနာ meditation လားဆိုတာလည်းကွဲကွဲပြားပြားသိကောင်းမှသိနိုင်တယ်အဲ့တော့ဒီနှစ်ခုဟာရှင်းရှင်းလင်းလင်းကွဲကွဲပြားပြားသိထားဖို့မလိုအပ်ဘူးလားလိုအပ်တယ်ကိုကျင့်နေတဲ့ကမ္မထာလို့တို့ meditation ဟာသမထလားဝိပဿနာလားဒါကိုရှင်းလင်းပြောပြဖို့ရအတွက်ရှင်းဥစွာသမထဆိုတာဘာလဲဆိုတာသိဖို့လိုသမထဆိုတဲ့စကားလုံးရဲ့အဓိပ္ပာယ်ကဆံပင်ကျင့်ဘက်တရားများကိုငြိမ်သက်သွားအောင်ပြုလုပ်ခြင်းလို့အဓိပ္ပာယ်ရငြိမ်သက်စေခြင်းတရားချင်းပြောမယ်ဆိုလို့ရှိရင်စိတ်ရဲ့ရောက်ရခန့်နေမှုကိုငြိမ်သက်စေခြင်းလူတွေမှာစိတ်ထဲမှာ excitement ဆိုတဲ့စိတ်ရဲ့လှုပ်ရှားမှုရောက်ရခန့်မှုတွေရှိတတ်တယ်စဉ်းစားကြည့်တော့လောဘဖြစ်ရင်လည်းစိတ်မငြိမ်ဘူးမဟုတ်လားရောက်ရခတ်တာဒေါသဖြစ်နေရောရောက်ရခတ်တာပဲမောဟဖြစ်လို့မလုတ်တဲ့နာနဲ့လုတ်တဲ့နာခွဲခြားမသိဘူးမလုတ်တဲ့နာတွေလုတ်တယ်လုတ်တဲ့နာတွေမလုတ်ဘူးဆိုတဲ့အခါမှာလည်းစိတ်ကရောက်ရခတ်တာပဲအဲ့တော့ဒီသဘောဝတရားတွေစိတ်ထဲမှာပေါ်နေလို့ရှိရင်စိတ်လေးကငြိမ်သက်နေတာမဟုတ်ရောက်ရခတ်တယ်အဲ့ဒီရောက်ရခတ်နေတဲ့စိတ်ကလေးကိုငြိမ်သွားအောင်ကျင့်တဲ့အခြင်းသမထလို့ခေါ်ဒါကြောင့်မို့ကျမ်းဂန်များမှာနိဝရဏဓမ္မေစိတ်ကိုပိတ်ဆို့ထားတယ်ကုသိုလ်စိတ်မဖြစ်ရအောင်ဆိုးပိတ်ထားတဲ့နိဝရဏတရားတို့ကိုတမေတိငြိမ်သက်သွားစေတတ်၏ဣတိထသမထို့ကြောင့်သမထောသမထဆိုတာစိတ်ထဲမှာကုသိုလ်ကြီးဖြစ်မလာအောင်ဆုတ်ပိတ်ထားတဲ့နိဝရဏတရားတွေကိုငြိမ်သွားအောင်လုပ်ပြီးတဲ့စွမ်းရည်တတိရှိတဲ့တရားလို့ပြောလို့ဆိုလို့အဲ့ဒါသမထဝိပဿနာဆိုတာကြတော့ဝိဆိုတာထူးထူးခြားခြားပဿနာကြည့်တတ်တယ်မြင်တတ်တယ်တာမန်မြင်ရုံမြင်စင်မဟုတ်ဘဲနဲ့ထူးထူးခြားခြားကြည့်တတ်မြင်တတ်လာတယ်ဘလို့ထူးခြားတော့ခါတိုင်းမြင်တဲ့အခါကျတော့ကိုပိုင်တယ်ဘာဘဝငါပိုင်တယ်လို့မမြင်ဘူးလားလူဘဝကြီးကိုလည်းချမ်းသာတယ်လို့မမြင်ဘူးလားမြင်တယ်ကိုစင်ထာဝရမြဲနေတယ်လို့မစင်စားမိလို့ရှိရင်ကိုမြဲနေတယ်အရာခသိန်းဟာမြဲနေတယ်လို့စိတ်ထဲမှာထင်တယ်ဆိုလိုတာကမြဲတယ်လို့မြင်တယ်ချမ်းသာတယ်လို့မြင်တယ်ကိုပိုင်တယ်လို့မြင်တယ်အဲ့ဒီအမြင်တွေကတာမန်မြင်ရုံမြင်စဉ်မှားရွံ့တဲ့အမြင်တွေအဲ့ဒီအမြင်တွေကထူးပြီးတော့ထိုအမြင်မျိုးနဲ့ဆန်းကျင်ပြီးတော့မမြဲဘူးဆိုတာတွေမြင်လာတယ်တကယ်ချမ်းသာမဟုတ်ဘူးဆင်းရဲဆိုတဲ့သဘောတရားတွေမြင်လာတယ်ကိုမပိုင်ဘူးဆိုတာတွေကိုမြင်လာတယ်အသေးစိတ်အဲ့ဒီလိုမြင်လာတဲ့အသိဉာဏ်ကိုဝိပဿနာလို့ခေါ်တာနော်မမြဲတဲ့သဘောဆင်းရဲတဲ့သဘောစိုးမပိုင်တဲ့သဘောဒီလက္ခဏာ၃ရပ်နဲ့ဆက်ပြီးတော့ရှုမြင်တတ်တဲ့
จิตแท้မြင်ထက်တဲ့အသိဉာဏ်ကိုဝိပဿနာလို့ခေါ်တယ်အဲ့တော့စိတ်ရောက်ရခတ်နေတာကိုငြိမ်သွားအောင်သမထကျင့်စဉ်ဆိုတာလည်းကျင့်တယ်ထူးခြားတဲ့အမြင်မရှိဘဲနဲ့နိဗ္ဗာန်ကိုမျက်မှောက်ပြုဖို့ဆိုတာမဖြစ်နိုင်ဘူးထူးခြားတဲ့အမြင်တစ်ခုကိုရဖို့ရအတွက်ဝိပဿနာကျင့်စဉ်ဆိုတာကိုလည်းကျင့်ရတယ်သို့တော့ဒီနှစ်ခုဟာအာယုံချင်းမတူဘူးတဲ့စိတ်အခြေပြုတဲ့နေရာချင်းမတူဘူးစိတ်ရဲ့အာယုံကို object လို့ခေါ်တယ် object ချင်းမတူဘူးလို့ပြောတာနော်သမထရဲ့အာယုံကအပေါ်ယံပြည့်ညက်လူတွေအမြည်တက်ထားတဲ့အတိုင်းပေါ်မှာစိတ်ကိုငြိမ်အောင်လုပ်ထားတယ်ဆိုလိုတာကပညာကိုအာရုံပြုတယ်ပညာဆိုတာအမှန်တရားတော့မဟုတ်ဘူးဥပမာမဲ့လူတွေကဒါအဖြူလို့သတ်မှတ်ထားရင်ဒီအဖြူပဲအနီလို့သတ်မှတ်ထားရင်အနီအဝါလို့သတ်မှတ်ထားတာကိုအဝါအညိုရောင်လို့သတ်မှတ်ထားရင်အညိုဟောကာလာနဲ့ပတ်သက်ပြီးလူတွေအများစု general consensus လို့အများကအသိမှတ်ပြုလက်ခံထားတဲ့အပေါ်မှာအခြေပြုပြီးစိတ်ကလေးငြိမ်အောင်လုပ်တယ်လောကမှာကြီးကျယ်တဲ့ဓာတ်ကြီးလေးပါအင်အားစုကြီး၄ခုမြေရေလေမီးဓာတ်ကြီးလေးရအဲ့ဒီမြေကိုအာယုံပြုပြီးတော့ပထဝီကတိုင်းလို့ခေါ်တာပေါ့မြေဆိုတဲ့အမည်ဖြစ်တဲ့သဘောပေါ်မှာအခြေစိုက်ပြီးတော့စိတ်တည်ငြိမ်အောင်လုပ်တယ်ဒါပထဝီကတိုင်းရှုတယ်လို့ခေါ်တယ်ရေဆိုတဲ့အမည်ဖြစ်တဲ့ပုံမှာအခြေပြုပြီးတော့စိတ်ကိုငြိမ်သက်အောင်ကြိုးစားတယ်လေးပေါ်မှာအမည်ပြုပြီးတော့လေးပေါ်မှာစိတ်ကိုစိုက်ထားပြီးတော့လေရဲ့တိုက်ခတ်လှုပ်ရှားမှုပေါ်မှာစိတ်ကိုစိုက်ထားပြီးတော့စိတ်တည်ငြိမ်အောင်လုပ်တယ်ရေပြင်ပေါ်မှာစိတ်ကိုတည်ငြိမ်အောင်ထားပြီးတော့စိတ်ကိုတည်ငြိမ်အောင်ကြိုးစားတာဟောမြေရေလေမီးတစ်ခုခုစိတ်ကိုငြိမ်အောင်အခြေပြုထားတဲ့ဓာတ်ကြီးလေးပါအဲ့ဒီဓာတ်ကြီးလေးပါအတွင်းကဏ္ဍလေးကိုအာယုံပြုပြီးတော့စိတ်ကိုငြိမ်သက်အောင်လုပ်တယ်ဒါဝိပဿနာသမထကျင့်စဉ်ဟာဒီလိုလားသမထကိုအလေးနဲ့မသိတဲ့ပုဂ္ဂိုလ်တွေကျတော့ဘာဖြစ်တော့ဆိုရင်ပတိလေးစိတ်ပြီးတော့ဒီနေ့ကိုအရဟံဂုံတော်7ပတ်ပတိပတ်အာယုံပြုပြီးတော့ပတိလေးပတ်နေတာကိုပဲသမထလို့ခေါ်နေကြတယ်နော်ပတိပတ်ကလေးစိတ်နေတာကိုသမထလို့ခေါ်တယ်ဂါထာလေးရွတ်နေတာကိုသမထလို့ခေါ်နေကြတယ်သူတို့ရောစိတ်ငြိမ်သက်မှုကိုမပေးနိုင်ဘူးလားဆိုပေးနိုင်တဲ့လောက်တော့ပေးပါတယ်ဒါပေမဲ့တကယ်မှန်ကန်တဲ့ systematically ပေါ့တကယ်စနစ်တကျသမထကျင့်စဉ်တစ်ခုကိုကျင့်ဖို့လို့တချို့ကလည်းသမထနဲ့နိဗ္ဗာန်မရောက်ဘူးသမထမကျင့်ကောင်းဘူးလို့ဆိုလိုပြောတာမျိုးတွေလည်းရှိတယ်အမှန်ကတော့သမထလည်းဘုရားဟောထားတာကျင့်ကောင်းပါကျင့်ရတယ်မြတ်စွာဘုရားကိုယ်တိုင်လည်းသမထအကျင့်ကျင့်တာပဲသမထလည်းကျင့်ရမှာပဲဝိပဿနာလည်းကျင့်ရမှာပဲဒီလမ်းစဉ်နှစ်ခုစလုံးကိုမြတ်စွာဘုရားကလက်ခံပြီးတော့ကျင့်သုံးတယ်သို့တော်ရွေချက်မှန်ရအခုဒီကဂါထာရွတ်ပြီးတော့ပရိစိတ်နေတာကိုသမထလို့ဆိုတော့သမထရဲ့ခုံဟာသေးသိမ်သမထခုံကအမတန်သေးသိမ်ပါသမထဆိုတာအဆင့်မြင့်တဲ့တော့အဆင့်မြင့်တဲ့သမာဓိကျင့်စဉ်တစ်ခုပဲမြတ်စွာဘုရားကိုယ်တိုင်ကဘာဝိတ္တပပွားများအထောက်ရမယ်တရားနှမျိုးတဲ့အဲ့ဒီတရားနှမျိုးဆိုတာဘာလို့ဆိုရင်သမထနဲ့ဝိပဿနာဒီလိုဟောတာနော်သမထနဲ့ဝိပဿနာအဲ့တော့သမထကျင့်စဉ်တစ်ခုကိုကျင့်ပြီးဆိုလို့ရှိရင်ခုနကပြောတဲ့ပညာအာယုံတစ်ခုခုပေါ်မှာအခြေပြုရတယ်
ပရမတ်အာယုပေါ်မှာအခြေပြုတာမဟုတ်ဘူးပညာပေါ်မှာအခြေပြုတယ်ဓာတ်ကြီး၄ပါးပေါ်မှာအခြေပြုလို့လည်းရတယ်ကာလလို့ခေါ်တဲ့အဆင်းရောင်၄မျိုးပေါ်မှာအခြေပြုလို့ရတယ်အာကာသလို့ခေါ်တဲ့ space လေးဟာပြင်ကိုလည်းအခြေပြုလို့ရတယ်အာလောကလို့ခေါ်တဲ့အလင်းရောင်ပေါ်မှာလည်းအခြေပြုလို့ရတယ်ဒါကတိုင်းခေါ်တယ်အဲ့ဒီကတိနာ object တွေပေါ်မှာအခြေပြုပြီးတော့သမထချင်းစဉ်တစ်ခုရှင်းလို့ရတယ်တော့မဟုတ်လို့ရှိရင်လူတိုင်းက24နာရီအသက်ရှူနေကြတာဖြစ်သောကြောင့်မိမိနှာခေါင်းကထွက်နေတဲ့ထွက်လေဝင်လေကိုအခြေပြုပြီးတော့လေသမထချင်းစဉ်တစ်ခုရှင်းလို့ရတယ်ခုနကဘုရားကုံတော်ပွားပြီးသမထချင်းစဉ်ကိုရှင်းလို့မရဘူးလားဆိုရသို့တော့ဇံရနိုင်လောက်အောင်မဖြစ်ဘူးဘာဖြစ်လို့မဖြစ်ဘုရားကုံတော်ဆိုတာအလုံးလေးနဲ့ဂုံတော်ကိုမရောက်ဘဲနဲ့အရဟံဘုရားကုံတော်ကိုအာယုံမရောက်ဘဲနဲ့စလုံးပေါ်မှာပဲသို့မဟုတ်ပတိလုံးပေါ်မှာပဲဆက်ရောက်နေလို့ရှိရင်တော့ဒါဘုရားနုတ္တိလို့ခေါ်ဖို့တောင်မှပဲအပြည့်အဝခေါ်ဖို့ခက်တယ်ပေါ့နော်ညသောအချင်းအရဟံဆိုတာဘာမှမသိဘူးဆိုနေတယ်ဆိုပြီးရင်တထောင်ပြည့်အောင်စိတ်နဲ့ဆိုအရဟံတထောင်ပြည့်အောင်ဆိုတယ်ဘာနဲ့သွားတူလေလို့ဆိုမန္တရရွတ်နေတာနဲ့သွားတူပေါ့အကျိုးမရှိဘူးလို့ပြောတာမဟုတ်ဘူးသမထချင်းစဉ်အစစ်မဟုတ်ဘူးပြနော်အကျိုးမရှိတာမဟုတ်လုံးတော့အကျိုးကတော့ရှိတယ်လုံးဝမရှိဘူးတော့မဟုတ်ဘူးသို့တော့စနစ်တကျလုံးတဲ့နဲ့ပေါ့အရဟံဂုဏ်တော်ကိုသမထချင်းစဉ်တစ်ခုအနေနဲ့ရှင်းမယ်ဆိုလို့ရှိရင်တကယ်ကိုထိုဂုဏ်တော်ရဲ့အလေးအနက်နားလဲအရဟံကိလေသာခတ်သိမ်းကိုဖယ်ရှားပြီးသောမြတ်စွာဘုရားလို့ဆိုတဲ့အဓိပ္ပာယ်ကိုအာရုံပြုချင်လို့ရှိရင်ငါမှာလောဘဆိုတာလည်းရှိတယ်ဒေါသဆိုတာလည်းရှိတယ်မောဟဆိုတာလည်းရှိတယ်မာနတွေဆိုတာလည်းရှိတယ်ငါမြတ်စွာဘုရားမှာလောဘဆိုတာလည်းလုံးဝမရှိဘူးဒေါသဆိုတာလည်းလုံးဝမရှိဘူးမာနစားတဲ့ကိလေသာတွေဆိုတာလည်းလုံးဝမရှိဘူးကိလေသာခတ်သိမ်းလို့ဖယ်ရှားပြီးထားပါလားကုတ္တဏမှာလောဘဖြစ်တာဒေါသဖြစ်တာမောဟဖြစ်တာတွေကိုအာရုံပြုပြီးမြတ်စွာဘုရားမှာဒါမျိုးမရှိဘူးဆိုပြီးတော့အာရုံပြုမယ်ဆိုရင်ကိလေသာဆိုတာဒီဖယ်ရှားပြီးပြီဆိုတဲ့အဓိပ္ပာယ်ပို့ပေါ်လာအဲ့ဒါပေါ်လာပြီးတော့မြတ်စွာဘုရားရဲ့ဂုဏ်တော်ထဲမှာပဲစိတ်ကထပ်တလဲလဲဖြစ်နေရအဲ့ဒါလို့စိတ်အစဉ်ကထပ်တလဲလဲဂုဏ်တော်ထဲမှာရောက်ပြီးတော့တစ်ချိန်မကနှစ်ချိန်မကအချိန်ချင်းတဏှာယူဖြစ်စေနနာယူဖြစ်စေဂုဏ်တော်ထဲမှာပဲစိတ်ကရောက်နေရအဲ့ဒါလို့ရောက်နေမှဘုရားနဲ့တည်းအဲ့ဒါလို့မဟုတ်ဘဲနဲ့ပတိလုံးကလေးပဲ66နဲ့နှုတ်ပြီးတော့တကယ်နေမယ်ဆိုလို့ရှိရင်ပတိလုံးပဲစိတ်ကရောက်နေမယ်တော့မဟုတ်ဘယ်နှပတ်ပြည့်ပြီလဲအပတ်ပြည့်ဖို့စိတ်ကစောနေတယ်ဆိုလို့ရှိရင်အရင်အတွက်ခဏန်းကြီးပေါ်ရောက်ဘုရားကုံတော်ပေါ်မရောက်ဘူးစိတ်အဲ့တော့ခဏန်းပေါ်အာရုံပြုပြီးတော့နေလို့ရှိရင်ဘုရားကုံအာရုံပြုတယ်ဆိုတာမဖြစ်နိုင်ဘူးဒါကိုစဉ်းစားကြည့်ပေါ့ကိုယ်ပရိစိတ်နေတာဟာဘုရားကုံတော်ပေါ်အာရုံရောက်ခဲ့လားသို့မဟုတ်ပတိလုံးပေါ်အာရုံရောက်နေတာလားသို့မဟုတ်စလုံးပေါ်မှာအာရုံရောက်နေတာလားဆိုတာစဉ်းစားကြည့်ပေါ့တကယ်ခုံတော်လို့ဆိုတာအည်အသွေးကိုခေါ်တာမြတ်စွာဘုရားရဲ့တကယ်ထူးခြားတဲ့အည်အသွေးတွေပေါ်မှာအာယုရောက်နေမှစိတ်ထဲမှာကြည်နူးပြီးတော့ပီတိဖြစ်လာအဲ့ဒါလို့ဖြစ်လာတာဗုဒ္ဓရဲ့တည်းအဲ့ဒါလို့မဟုတ်လို့ရှိရင်အရဟံသမ္မာသမ္ဗုဒ္ဓနဲ့ဆိုနေလို့ရှိရင်ဘာနဲ့တူလို့ဆိုရင်မန္တရားရွတ်နေတာနဲ့တူတယ်မန္တရားရွတ်တာတွေကလည်းသူ့ဟာနဲ့သူထိုက်တဲ့လောက်တော့အကျိုးရှိကောင်းရှိနိုင်တယ်ပေါ့သို့တော့အလွန်ပြည့်လွယ်တယ်အလွန်အဆင့်တန်းနေတယ်ပေါ့ဒါတွေကအဲ့ဒါတွေကိုသမထလို့တောင်ခေါ်ဖို့မကောင်းတဲ့အရာတွေပေါ့အဲ့ဒါတွေနဲ့တွဲပြီးတော့သမထနာမည်ပြည့်နေတယ်လို့ဖြစ်တယ်ပေါ့
အဲ့တော့သမထကျင့်စဉ်ကိုစနစ်တကျကျင့်ရင်ပြီဆိုလို့ရှိရင်ကတိုင်းကိုအာရုံပြုမှလားသို့မဟုတ်ထွက်လေဝင်လေကိုအာရုံပြုပြီးတော့ကျင့်မှလားတစ်ခုခုရွေးရဘယ်ကျင့်စဉ်နဲ့ကျင့်စဉ်ကျင့်တော့မယ်ဆိုရင်နံပါတ်1ကိုကျင့်သီလစောင့်ကြည့်ရကိုကျင့်သီလစောင့်ကြည့်ရကိုကျင့်တရားမကောင်းတဲ့ပုဂ္ဂိုလ်ဟာစိတ်ကလေးကိုအာရုံတစ်ခုတည်းထားဖို့ကြိုးစားတာနဲ့တပြိုင်နက်ပုံရိပ်ကြီးမြောက်များစွာစိတ်ထဲမှာတိုးဝင်လာတယ်အဲ့ဒါနဲ့ပဲသမထဒီတမာတိဆိုလုံးဝမရနိုင်တော့နော်ကိုမလို့ခြင်းနဲ့ပုံရိပ်ကြီးကမျက်စိထဲမှာစိတ်ထဲမှာပေါ်လာတတ်တယ်တဲ့အဲ့ဒီပုံရိပ်ကြီးမပေါ်ရအောင်စိတ်အစဉ်လေးကြည်နူးပြီးတော့စိတ်ချမ်းသာမှုရအောင်မလုပ်အောင်ကိုချင်းတရားကိုကောင်းအရင်စောင့်ကြည့်ရလူဆိုလို့ရှိရင်၅ပါးသီလကိုပြန်ပြီးတော့စောင့်ကြည့်ရမယ်စောင့်ကြည့်ပြီးတဲ့အခါသီလကိုဆင်ញင်လိုက်ပါဏာတိပါဒကိုလည်းငါလုံယုံတယ်ခုချိန်ကစပြီးငါဘယ်ကောင်းမှတတ်ထားတာမရှိဘူးပါဏာတိပါဒသူများအတက်ကတတ်ခြင်းကငါရှောင်ထားတယ်ဒီတိတ်ခါဘုံလည်းငါမှပြည့်စုံနေတယ်လို့စဉ်းစားကြည့်ပထမဆုံးတွေးရအဲ့ဒါလေးကိုအရင်တွေးအတေညာဒါနသူများပစ္စည်းဥစ္စာကိုလည်းငါမခိုးဘူးငါသိစင်ကြဲနေတယ်ကာမတုမိစ္ဆာစာရသူတော်ဘာသားများကိုလည်းစိတ်နဲ့တောင်မပြစ်မှားဘူးသိစိတ်စင်ကြဲနေတယ်လိမ့်လီတဲ့စကားကိုလည်းငါမပြောဘူးမူတာဝါဒလည်းစင်ကြဲနေတယ်သူရနေတွေကဒီရဲ့ဒီယာကာသဘာတခုမှငါမတော့ဘူးဟောဒါလည်းငါမှပြည့်စုံတယ်ကိုယ်တိလာလေးကိုတွေးလိုက်တာနဲ့တကယ်နဲ့ဘာဖြစ်လဲစိတ်ကလေးကချီနူးလာစိတ်ကလေးချီနူးလာအဲ့ဒီချီနူးလာတဲ့စိတ်ကလေးကိုခုနကကိုအားထုတ်မဲ့သမထ object ပေါ်မှာပယ်ဆောင်ပြီးတော့တွားရမယ်အဲ့ဒါလေးနဲ့တွားအဲ့ဒါလိုမဟုတ်ဘဲနဲ့ကိုချင်းတိလာကိုစောင့်ကြည့်မှုမပြုဘဲနဲ့ဒီတိုင်းသွားလို့ရှိရင်ဘာတွေဖြစ်လာတော့လို့ဆိုစိတ်ကခဏမငြိမ်ဘူးကိုလုတ်ခဲ့တာတွေပြန်မြင်နေနော်စိတ်ခဏမငြိမ်ဘူးကိုမဟုတ်တာတွေပြန်ပြီးတော့မြင်လာတဲ့အခါစိတ်ထဲမှာပုံရိပ်ကြီးတွေပေါ်လာလို့အမာရိတရားမရနိုင်ဘူးတဲ့ကိုမရနိုင်ဘူးကိုမမြင်ရင်တဲ့အာယုန်တွေကအတင်းထိုးဝင်လာတတ်တယ်ဒါကြောင့်မို့မြတ်စွာဘုရားကသီလံအဝိပတိတာရယကိုချင်းသီလဟာစိတ်နှလုံးကြည်တာဖို့အတွက်လုပ်ရတယ်စိတ်နှလုံးကြည်တာဖို့ဆိုတာသိအရေးကြီးတယ်ပေါ့အဲ့ဒါကြောင့်မို့ကိုချင်းသီလကိုအရင်မြတ်စွာဘုရားကသမထချင်းစဉ်ဖြစ်ဖြစ်ဝိပဿနာချင်းစဉ်ဖြစ်ဖြစ်ရှင်းတော့မယ်ဆိုလို့ရှိရင်သီလေပဋိဋ္ဌာယကိုချင်းတရားပေါ်မှာယက်တည်နိုင်အောင်ကြိုးစားပါယဟန်တော်တွေဆိုလို့ရှိရင်220 90သောသိက္ခာပုဒ်တွေကိုပြန်ပြီးတော့တန်ရှင်းအောင်ကိုယ့်ကိုပြုပြင်ပြီးတော့မမယဉ်ယဉ်လုံးမိတဲ့ကျွလွန်ဖောက်ပြတဲ့သိက္ခာပုဒ်တွေမရှိစေရကိုချင်းသီလဖြူစင်အောင်ကြိုးစားရကြိုးစားပြီးတဲ့အခါကျတော့မှစိတ်ကြည်နူးမှုဖြစ်အောင်ကိုချင်းသီလကိုအာရုံပြုပြီးတော့စိတ်ကြည်နူးမှုလေးရအောင်လုပ်ပြီးပြီဆိုတော့မှအဲ့ဒီကြည်နူးမှုလေးကိုအခြေခံပြီးတော့သမထအာယုံတစ်ခုကိုသင်သွားရမယ်ဒါစတင်ရမယ်ဒီလိုဆိုအဲ့တော့ရှိဥစ္စာလုတ်တဲ့လုတ်ထိုက်တာတွေမလုတ်ဖဲနဲ့ကောက်ထည့်ပြီးတော့ကမ္မထမ်းအောက်ထိုင်လိုက်မယ်ဆိုလို့ရှိရင်ပြင်းပြင်းစင်စင်မလုတ်လို့ရှိရင်အောင်မြင်မှုဆိုတာမလွယ်ဘူးပေါ့အောင်မြင်မှုဆိုတာမလွယ်ဒီတရားမပြောနဲ့ခမင်းချက်ရင်တောင်မှပြင်ရတယ်မဟုတ်လားတစ်ပင်လေးတစ်ပင်မျိုးစေ့လေးတစ်ခုချရင်ရောမပြင်ရဘူးလားစိုက်ပျိုးမဲ့နေရာကိုပြင်ရတယ်ဆင်ရတယ်မြေတန်ဆင်းတာလုပ်ရတယ်ရှင်းဥစွာလုပ်ရမယ့်အလုပ်တွေလုပ်တော့ခုလည်းတရားထုတ်တော့မယ်ဆိုလို့ရှိရင်ကိုလက်တန်ရှင်းတာကအစကိုချင်းတရားတန်ရှင်းတာအထိ
ကိုတန်ရှင်းတွေအလုံးလုံးပြီးပြီဆိုတဲ့အခါမှာကိုချင်းတရားပေါ်မှာအာရုံပြုပြီးစိတ်ကလေးဟာကြည်လူးလာပြီးဆိုမှအလုပ်ကိုစတင်တယ်အဲ့ဒီချိန်မှာဈာရကအနှောင့်အယှက်တွေပေါ်လာလို့ရှိရင်ခန္ဓာရည်ရှိအောင်ဘာလို့ရသေးတယ်ဆိုရင်ကိုဖះကိုဆွံ့ယူထားပါဒါကတော့ထက္ကရာဆရာတွေကနေအကျင့်ပေးတဲ့စကားတစ်ခုအနေတစ်ခုကျုံးလာတဲ့အခါလူကကြောက်တတ်တယ်ကြောက်လာတဲ့အခါကျတော့ကိုလုပ်တဲ့လုပ်ငန်းတစ်ခုကမအောင်မမြင်ဖြစ်လာမစွန့်စားရဲဘူးအဲ့ဒီလိုမဖြစ်အောင်ဘာလို့ថាကိုယ်ခန္ဓာကိုယ်ကြီးကိုဘုရားကိုလှူလိုက်လှူထားသည့်အတွက်ကြောင့်ဒဇနကုအန္တရာယ်ရှိတယ်ငါမှမဟုတ်ပဲငါဘုရားလှူထားတာကြီးပဲဟောတွေးလို့ရအဲ့လိုတွေးလိုက်လို့ရှိရင်ရဲတင်းတဲ့စိတ်တွေကိုယ်တဏ္ဍာမှာရစိတ်ဆိုတာဒီလိုတွေးရင်တစ်မျိုးဖြစ်တယ်ဟိုလိုတွေးရင်တစ်မျိုးဖြစ်တယ်အဲ့တော့မှန်ကန်တဲ့အတွေးကလေးနဲ့တွေးပြီးတော့စိတ်အားတွေပြန်ဖြည့်ပေးရတယ်လို့သူပြောတာနော်နောက်တစ်ခုကကမ္မဋ္ဌာန်းတိုင်မှုလုပ်တဲ့လုပ်ရတဲ့ကိစ္စတစ်ခုကဘာလို့ဆိုလို့ရှိရင်တခါတည်းရန်နှုတ်မဆောင်စည်းပဲနဲ့သူတော်ကောင်းတွေကိုပြမှားမိတာမျိုးဖြစ်တတ်သေးတယ်ဆွဆွဲမိတာမျိုးဖြစ်တတ်သေးတယ်အဲ့ဒါလို့ဆွဆွဲမိထားလို့ရှိရင်လည်းပဲဒါကြီးကအနှောင့်အယှက်ဖြစ်တတ်တယ်တဲ့ဒါကြောင့်မို့လို့အကယ်၍များသူတော်ကောင်းတွေဆွဆွဲမိလို့ရှိရင်ဝင်ချပါတယ်ကြောပါပဲကိုယ်စိတ်ဒီလိုကြောဝင်ချလိုက်ခြင်းအပြင်ကိုယ်စိတ်ထဲမှာတင်းကျပ်နေတာတွေဘာမှမရှိတော့စဉ်းစားလိုက်လို့ရှိရင်ဟာလုံးတဲ့နာတွေငါလှုပ်ထားပြီးဆိုစိတ်ဟာတွေးလိုက်ဘက်ဆုံးကဘယ်ကပဲတွေ့ကြည်နူးမှုပဲရတန်တရားဖြစ်เสียမရဘူးကြောက်เสียမရဘူးစိတ်တင်းကျပ်เสียတွေမဖြစ်ဘူးအဲ့ဒါတွေစိတ်ရဲ့တင်းကျပ်မှုတွေကိုဖြေလျော့နိုင်စေရန်အတွက်လုပ်တဲ့လုပ်ထိုက်တာတွေကိုလုပ်ရမယ်ဒါသမထချက်ချင်းရှင်းပြီဆိုအဲ့ဒီတော့အာနာပါနဆိုတဲ့ထွက်လေဝင်လေလေးတစ်ခုလူတိုင်းဟာ24နာရီနှာခေါင်းကအသက်ရှူးနေတာဖြစ်တယ်ဒါလေးကရှားပါပစ္စည်းမဟုတ်ဘူးလူတိုင်းကိုယ်ပိုင်အနေနဲ့ရှိနေကြတယ်အဲ့ဒီကိုယ်ပိုင်ရှိနေတဲ့အာယုံလေးပေါ်မှာအခြေပြုပြီးတော့သမထချင်းစဉ်တစ်ခုကိုရှင်းကြည့်သမထတစ်ခုချင်းစဉ်တစ်ခုချင်းအဲ့ဒီအာနာပါနဆိုတဲ့ချင်းစဉ်တစ်ခုဟာသမထပေါက်ရောက်ဖြစ်သွားလို့ရှိရင်ပထမဇန်ကိုလည်းရစေနိုင်တယ်ဒုတိယဇန်ကိုလည်းရစေနိုင်တယ်တတိယဇန်လည်းရတယ်သုဒ္ဓဇန်လည်းရတယ်ဆိုလိုတာဇန်အားလုံးကိုရနိုင်တယ်ပြောနော်အာနာပါနဇန်အားလုံးကိုရကောရမမြတ်စွာဘုရားရဲ့အလောင်းတော်တွဲထွက်ပြီးတော့တရားချက်6နှစ်ပတ်လုံးတော့မမှန်ကန်တဲ့လမ်းစဉ်တွေလိုက်ပြီးတော့ခန္ဓာကိုယ်ကိုပင်မခံပြီးတော့ရှင်းခဲ့တာအဲ့ဒီရှင်းနေတဲ့အရှင်းတွေကမှားတယ်နောက်ဆုံးမှန်ကန်တဲ့လမ်းစဉ်ကိုတွေ့ပြီးတော့ရှင်းတဲ့အခါဘာကမ္မထအထုတ်တုံးလို့မင်းရင်အာနာပါနကမ္မထအထုတ်တယ်ဘုရားအလောင်းတော်အထုတ်ခဲ့တဲ့ကမ္မထအာယုံဟာဘာလို့ဆိုထွက်လေဝင်လေပါဘုရားဖြစ်ဖို့ရှင်းတဲ့အရှင်းဟာလည်းထွက်လေဝင်လေပဲယဟန္တာဖြစ်ဖို့အကျင့်ဟာလည်းထွက်လေဝင်လေပဲဇန်တရားတွေပင်တရားတွေကိုရချင်လို့ရှိရင်လည်းထွက်လေဝင်လေပဲထွက်လေဝင်လေရဲ့တန်ဖိုးကဘယ်လောက်ကြီးတယ်လဲလူတွေမှာ40နဲ့မြတ်အသက်ရှင်ဖို့အတွက်ဒီလေလေးဟာရှူလိုက်ထုတ်လိုက်လုပ်နေကြတာမဟုတ်လားအဲ့ဒီလေလေးကိုအသုံးမချဘူးဆိုလို့ရှိရင်အလဟဘကုန်မသွားဘူးလားနော်လောကမှာလူတွေဟာဒါကြောင့်မို့လို့ဘာလဆိုတာတဲ့အသက်ရှူတတ်တယ်တဲ့အသက်ရှူတဲ့လေပေါ်မှာအသုံးချပြီးဘာပညာမှမရတာဘာလလို့ခေါ်တယ်ဘာလရဲ့အထိပ္ပယ်တစ်ခုဖွင့်ထားလူတိုင်းကလူတွေမကဘူးလေတိရစ္ဆာန်တွေအသက်ရှူတဲ့တိရစ္ဆာန်တွေမှလည်းဒီလိုပဲရှုခဲ့လုပ်နေတာပဲလေနှာခေါင်းကရှူလိုက်ထုံးလိုက်ဒီ
ဒီလေလေးဟာအသက်ရှင်ဖို့အတွက်လေးပဲအသုံးချတယ်ဘာအတွက်မှအသုံးမချဘူးအေးသူတော်ကောင်းတွေကတော့ကိုယ်တဏ္ဍာမှာ24နာရီအစဉ်ဆက်မပြတ်ဖြစ်ပြီးအသက်ရှင်ဖို့အတွက်များစွာအသုံးဝင်နေတဲ့ဒီလေလေးကိုကမ္မထာအာယုန်တစ်ခုအဖြစ်ဖြင့်အသုံးချလိုက်မယ်ဆိုလို့ရှိရင်ကိုပါရမီကလည်းရှိတယ်ကျိုးလည်းကျိုးစားတယ်စိတ်ဆန္ဒတွေကလည်းလုံလောက်တယ်ဆိုလို့ရှိရင်ဒီပုဂ္ဂိုလ်ဇန်နေမဖို့ရပြီးနိဗ္ဗာန်ရှိအောင်ရပါနိုင်တာပဲဒီလိုနဲ့ရတယ်ဘောရမမြတ်စွာဘုရားအလောင်းတော်ဟာဟောဒီထက်လေဝင်လေဒီပေါ်မှာအခြေပြုပြီးတော့စံတရားတွေရတာထိုစံတရားတွေကိုဝိပဿနာအဖြစ်ပြောင်းလဲပြီးတော့ရှုမှတ်လိုက်တဲ့အခါကျတော့ဝိပဿနာချင်းစဉ်တစ်ခုအောင်မြင်မြင်ပေါက်သွားလို့မဲ့၄ပါးအစဉ်အစဉ်ခုပြီးနောက်ဆုံးဖျားစွာဖြစ်သွားတယ်ဒီချင်းစဉ်ဒီအာရုံနဲ့သွားတယ်နော်အေးဒါကြောင့်မို့လို့သမထချင်းစဉ်တစ်ခုကိုရှင်းတော့မယ်ဆိုရင်ထွက်လေဝင်လေလေးကိုဘယ်ပုံသုံးချခန္ဓာကိုယ်ဣရိယာပုတ်တစ်ခုရွေးရဣရိယာပုတ်တစ်ခုရွေးတယ်ဆိုတာလမ်းလျှောက်နေမယ်ဆိုလို့ရှိရင်လှုပ်ရှားနေသည့်အတွက်ကြောင့်စိတ်ကလမ်းကိုကြည့်ရတာတစ်မျိုးထွက်လေဝင်လေကိုရှုရတာတစ်မျိုးဆိုပြီးတော့လမ်းလျှောက်ပြီးထွက်လေဝင်လေမှတ်မယ်ဆိုလို့ရှိရင်စိတ်ဟာအလုတ်များတယ်အဲ့ဒီနည်းရတယ်မသိတော့ဘာဖြစ်လို့လဲလမ်းလည်းကြည့်အောင်မယ်ထွက်လေဝင်လေလည်းရှုအောင်မယ်ဆိုအလုတ်တွေမပေါ်ဘူးလားမကြည့်ရင်လည်းခလုတ်တိုက်မယ်လေနော်ခလုတ်တိုက်ပြီးလဲနိုင်တယ်ဒါကြောင့်မို့လို့လမ်းလည်းကြည့်အောင်မယ်ထွက်လေဝင်လေလည်းရှုအောင်ဆိုအလုတ်ရှုပ်အဲ့ဒါကြောင့်လမ်းလျှောက်ပြီးတော့အာထုတ်မတ္တရအာထုတ်လို့ရင်ခန္ဓာကိုယ်ကြီးလဲမသွားအောင်ထိန်းထားရအောင်မသတိဟောအလုတ်တစ်ခုပိုးလိုက်တယ်အိပ်ပြီးတော့အာထုတ်မယ်ဆိုကြလို့ရှိရင်လည်းလုံလဝိရိယကရော့ပြီးမကြခင်အိပ်ပြောတော့အဲ့ဒီစနစ်ကတော့ဇိမ်ခံသောအားရှိတယ်ဒါကြောင့်မို့လို့လဲလျောင်းပြီးဣရိယာပုတ်လဲလျောင်းနေတာလည်းမမှန်ဘူးလမ်းလျှောက်နေရင်မကောင်းသေးဘူးထိုင်လဲလျောင်းနေရင်မကောင်းဘူးလမ်းသွားနေရင်မကောင်းဘူးရက်နေရင်မကောင်းဘူးအကောင်းဆုံးဣရိယာပုတ်ကဘာလို့ဆိုလို့ရှိရင်မတ်မတ်ကလေးထိုင်နေတဲ့ဣရိယာပုတ်ကြီးငြိမ်သက်တယ်ဒါကြောင့်မို့လို့အာနာပါနကမ္မထာအထုတ်တဲ့ပုဂ္ဂိုလ်တိုင်းကမြတ်စွာဘုရားကပန္လင်္ကံအာဟုစိတ်တော်တင်းရင်ခွေးထိုင်ပါတဲ့ခန္ဓာကိုယ်ကတင်းရင်ခွေးထိုင်လိုက်မယ်ဆိုလို့ရှိရင်ခါထက်ခန္ဓာကိုယ်လေးကိုဆန့်ထားတယ်တင်းရင်ခွေးထိုင်လိုက်တဲ့အခါကျတော့လူဟာလှုပ်ရှားမှုနည်းပြီးတော့ငြိမ်သက်မှုကိုဥစားပေးတာအိတ်နေတာလို့လည်းဒီစိတ်ခံလွန်တာမဟုတ်ဘူးလမ်းလျှောက်နေတာတို့မတ္တရနေတာတို့လို့မဲတင်းစရာလည်းမရှိဘူးဒါကြောင့်မို့လို့တင်းရင်ခွေးထိုင်အမျိုးသမီးတွေဆိုရင်ထက်ဝက်ပလင်ပေါ့အမျိုးသားတွေကတင်းရင်ခွေးထိုင်ရောတင်းရင်ခွေးထိုင်ပြီးတဲ့အခါကျတော့ခါထက်ကိုယ်ကိုဆန့်ကံကလေးထားတဲ့ဘာဖြစ်လို့ဆန့်ကံကလေးထားခိုင်းတာတော့ဆိုရင်ခါမှာအယိုးအစစ်ကလေးတွေရည်တွက်ကြည့်မယ်ဆိုရင်18ခုလောက်ရှိတယ်အဲ့ဒီအယိုးလေးတွေကမတ်မတ်ကလေးထားမှမထားဘဲနဲ့ခါလေးကုန်းနေမယ်ဆိုရင်အယိုးလေးကတစ်ခုနဲ့တစ်ခုဖိနေသည့်အတွက်ကြောင့်ကြာလို့ရှိရင်ခါခိုက်တဲ့ယောဂခါညောင်းတဲ့ယောဂဝေဒနာခါအောင်တဲ့ဝေဒနာတွေဖြစ်လာနိုင်တယ်ဒါကြောင့်မို့ခန္ဓာကိုယ်ရောခေါင်းရောမတ်မတ်ကလေးထားလို့ပြောတာနော်စာပေကဒီတရားထိုင်ခြင်းကိုသိချတဲ့လေပန္လင်္ကံအာဟုစိတ်တော်တင်းရင်ခွေးထိုင်ပြီးဥစုကာယံပဏိဒါယခါထက်ခန္ဓာကိုယ်ကိုမတ်မတ်ကလေးထားခေါင်းထီအောင်မတ်မတ်ကလေးထားမတ်မတ်ကလေးထားတဲ့အခါကျတော့အစစ်ကလေးတွေကဖြောင်းဒီကုလုံးမှရှိတယ်အစစ်ကလေးတွေကဖြောင်းပြီးမတ်မတ်နေအဲ့ဒါလိုနေပြီးတဲ့အခါကျတော့ပရိမုခံတတိဥပတိပတောအာယုံဘက်ကိုစိတ်ကိုလွတ်လိုက်အာယုံကိုစိတ်ကိုဥတည်ထားပရိမုခတတိဥပတိပတောဘယ်ကိုတတိထားမှာတော့ဆိုလို့ရှိရင်နှာခေါင်းကနေကလေးထွက်နေတဲ့နေရာထိတဲ့နေရာလေးကိုတတိထားလို့ပြောနာသီးပြားလေးမှာ
နှခမ်းတူတဲ့လူကြတော့နှာခေါင်းရားမှာထိနှခမ်းရှည်တဲ့လူကြတော့နှခမ်းထိပ်ဖြားမှာလေလေးရလာထိဆိုလိုတာကဘယ်လိုပုဂ္ဂိုလ်ပဲဖြစ်ဖြစ်ကိုယ်နှာခေါင်းမှာအသက်ရှူသွင်းလိုက်တဲ့အခါလေထိတဲ့နေရာရှက်ထုတ်လိုက်တဲ့အခါမှာလေထိတဲ့နေရာအဲ့ဒီထိတဲ့နေရာလေးကိုစိတ်ကိုထားပါလို့ပြောတာနော်ဒါတဝထကျင့်စဉ်ကျင့်တော့မယ်အာနာပါနနဲ့ဆိုလို့ရှိရင်အဲ့ဒီလိုလေလေးကိုမှန်မှန်ကန်ကန်မှန်မှန်လေးနဲ့ဖြည်းဖြည်းလေးရှူဒီတချို့ကြတော့သမာဓိမရနိုင်လို့သမာဓိရအောင်ဆိုပြီးတော့ပြင်းပြင်းထန်ထန်ရှူတဲ့နည်းလည်းရှိတယ်အဲ့ဒီနည်းကတော့သာလပိလာနည်းမဟုတ်ဘူးကြိုက်တဲ့ပုဂ္ဂိုလ်တွေကလုပ်နေကြတာနော်ရှုခဲ့လုပ်တဲ့နည်းကအဲ့ဒါကြာလို့ရှိရင်မောပြီးတော့သွားတတ်တယ်လူကမောသွားအဲ့ဒါကြောင့်မလို့တင်ကိုရှုနေကြအနေထားလေးခန္ဓာကိုယ်မှာတင်ကိုရှုနေကြအနေထားလေးတိုင်းရှုပါပါမှန်မှန်စိတ်ကြည်ပါလေအကုန်လုံးဖြည့်လျော့ထားလိုက်တင်းရှင်းကြီးလှုပ်ထားလိုက်အာယုန်လေးတစ်ခုပေါ်မှာစိတ်ကလေးကိုလွတ်ထားပြီးတော့စိတ်လေးကိုငြိမ်းနေအောင်စိတ်ထဲမှာတင်းကျပ်နေတာမရှိစေဘဲနဲ့ခန္ဓာကိုယ်ထဲမှာလည်းတင်းကျပ်နေတာမရှိစေဘဲနဲ့အားလုံးအကျော်တွေဖြည့်လျှော့ပြီးတော့နာလီးပြားပေါ်မှာလေလေးထိတဲ့နေရာကိုစိတ်ကိုငြိမ်အောင်ထားပါလို့သူပြောတာနော်အဲ့လိုထားလိုက်တဲ့အခါကျတော့ရှုရင်လေလေးကိုအာယုံပြုပြီးတော့နေရင်းကနေစိတ်ကလေးငြိမ်လာနော်ထွက်လေဝင်လေလေးကိုဒီလိုရှုမှတ်နေတာကိုဒါကိုဘာနမိတ်လို့ခေါ်လို့ဆိုရင်ပရိကမ္မနမိတ် preliminary object sign of preliminary ဘာလို့ပြင်ဆင်ပေးနေတဲ့အာယုနမိတ်လို့ပြောတာနော်အဲ့ဒီအာယုနမိတ်ကလေးဟာအတော်လေးကြားလာတဲ့အခါကျတော့တော်တော်ကိုချင်းချင်းရှားရှားပေါ်လာတယ်စိတ်ထဲမှာတော်တော်ချင်းချင်းရှားရှားကြီးဖြစ်လာတော်တော်ချင်းချင်းရှားရှားဖြစ်လာတဲ့အခါကျလို့ရှိရင်စိတ်ကမှတ်ယူလာနိုင်တဲ့အနေအထားမျိုးရောက်လို့ရှိရင်ဥက္ကဟနမိတ်လို့ခေါ်တယ်နောက်ဆုံးကျတော့ဘာပေါ်လာတော့ဆိုဒီထွက်လေဝင်လေလေးဟာပုံတံလေးပြောင်းလာတယ်ကိုယ်စိတ်ထဲမှာဖြစ်လာတယ်သူကပြောင်းတာမဟုတ်စိတ်ကပြောင်းလေလေးကိုရှုနေတဲ့စိတ်ကလေးကဘလို့မြင်လာတော့ဒီထွက်လေဝင်လေလေးတွေကဘာဖြစ်လာတော့ဆိုတော့မိကိုတန်လေးထွက်လာတယ်လို့မြင်လာတချို့ကျတော့ပလဲလုံးကလေးထွက်လာတယ်လို့မြင်ရတချို့ကျတော့နှာခေါင်းနာသီးပြားမှာဒီဘောလုံးလေးကလဲနေတယ်လို့မြင်တာမျိုးလည်းရှိအမျိုးစုံပါအမျိုးစုံမြင်လာအဲ့တော့မိကိုတန်းကြီးလို့လည်းမြင်လာတယ်အာယုံအလင်းတန်းကြီးတစ်ခုထွက်နေတယ်လို့လည်းမြင်လာတယ်ပလဲလုံးလေးတွေထွက်နေတယ်လို့လည်းမြင်လာတယ်ဒါလူတစ်ယောက်နဲ့တစ်ယောက်အမှတ်တင်ညာချင်းမတူသည့်အတွက်ကြောင့်ဖြစ်ပေါ်လာတဲ့အာယုံနမိတ်ကတစ်ယောက်နဲ့တစ်ယောက်မတူဘူးအဲ့ဒီအာယုံနမိတ်ပေါ်လာလို့ရှိရင်အဲ့ဒီအာယုံနမိတ်ပေါ်မှာဆက်ပြီးတော့အလုံးလုံးရမယ်ဒါနမိတ်ရတယ်လို့ခေါ်တယ်အဲ့ဒီနမိတ်ပေါ်မှာဆက်ပြီးတော့ရှုမှတ်ပွားများပြီးတမာတိဆွမ်းအားတွေကိုမြင့်မြင့်ပေးလိုက်တဲ့အခါကျတော့ဘာတွေဖြစ်လာတော့လို့ဆိုကိုယ့်ရဲ့တဏ္ဍာမှာနိဝရဏတရားဆိုတာငြိမ်းတာဘာတွေငြိမ်းလို့ဆိုတော့အာယုံခံစားခြင်းနဲ့ဆန္ဒတွေငြိမ်းတာခံစားခြင်းနဲ့စိတ်ကာမိဆန္ဒလို့ဆိုတဲ့ပျော်စရာရွှင်စရာတွေပေါ်မှာပျော်ရွှင်ခြင်းနဲ့လောဘနဲလာအာယုတစ်ခုပေါ်မှာမုန်းတီးတဲ့ဆန့်ကျင်တဲ့သဘောထားတွေပြောက်သွားစိတ်မငြိမ်မသက်ဖြစ်ပြီးတော့စိတ်ထဲမှာပူပန်နေတာတွေပြောက်သွားစိတ်ဓာတ်တွေရောကျပြီးတော့ဒီအာယုနဲ့ဆက်ပြီးတော့စိတ်ဟာစွမ်းဆောင်နိုင်စွမ်းမရှိအောင်စွမ်းရည်တတ္တိတွေကျသွားတာလေဒါတွေမရှိတော့ဘူးသူရှုမှတ်နေတဲ့အာယုံပေါ်မှာလည်းပဲဟုတ်ပါမလားဆိုတဲ့အတွေးတွေတန်တရားတွေလည်းမရှိတော့ဘူးတဲ့အဲ့ဒါမရှိတာကိုနိဝရဏတရား၅ပါးကင်းသွားတာလို့ပြောတာနော်တကယ်တော့ကင်းအောင်လုပ်နိုင်တယ်ဆိုတမာတိစွမ်းအားတွေဖယ်ရှားပြလိုက်တာကိုယ်စိတ်ထဲမှာပဲစိတ်ချင်းဖယ်ရှားနေတာဒါ
စိတ်ထဲမှာခုနပြောတဲ့အညစ်အကြေးတွေဟာမလာတော့ဘူးနိဗ္ဗာန်တရား၅ပါးဟာလုံးဝပျောက်ကင်းသွားလုံးဝပျောက်ကင်းသွားပြီးတော့ခုနကနမိတ်အလင်းတန်းသုံးဖို့မိဂုထံလေးနှစ်ခုပေါ်ဒီအာယုန်နမိတ်ပေါ်မှာဘာတွေဆက်ဖြစ်နေတော့ဆိုဒီအာယုန်နမိတ်ကလေးပေါ်မှာစိတ်ကူးနေတာတွေပေါ်လာစိတ်ကူးဆိုတာစိတ်ကအာယုန်ပေါ်မှာကူးနေတာပဲဆိုလိုတာကပေါင်းကူးပေးတဲ့သဘောပေါ့စိတ်နဲ့အာယုန်နဲ့မပြတ်ထိနေတာကိုစိတ်ကူးတယ်လို့ခေါ်တာနော်အဲ့ဒါကိုစာပေလိုပြောရင်ဝိတက်ဆိုတဲ့သဘောလေးမိမိရဲ့စိတ်ကလေးကိုအာယုန်ပေါ်မှာတွန်းပို့တယ်အဲ့ဒီသဘောလေးဟာထင်ထင်ရှားရှားပေါ်လာသူ့ရဲ့စွမ်းဆောင်ချက်တွေကကောင်းလာပေါ်လာတဲ့နမိတ်လေးပေါ်မှာကိုယ့်ရဲ့စိတ်ဟာစင်စစ်မပြတ်စိတ်ကူးနေတဲ့ဒီဝိတက်သဘောတွေပေါ်လာတယ်နောက်တစ်ခုကအဲ့ဒီအာယုန်လေးနဲ့စိတ်ကလေးကိုချီနှောင်ထားတယ်လို့အာယုန်ပေါ်မှာပဲစိတ်ကလေးကရေဝဲပြီးတော့နေတဲ့ဝိသန္ဒဆိုတဲ့သဘောပေါ်လာတယ်ကြံစည်တယ်လို့ခမလိုပြောကြတယ်ကြံစည်တယ်ဆိုတာဒီအာယုန်သားတွေပဲရေဝဲနေတယ်စိတ်ကလေးကအာယုန်နဲ့ကြွားမတော်အမြဲတမ်းတွဲနေတယ်လို့ဖြစ်တယ်ဒါဝိသန္ဒရဲ့စွမ်းရည်တတ္တိနောက်ပြီးတော့ဘာဖြစ်လာလဲဆိုလို့ရှိရင်အဲ့ဒီအာယုန်လေးပေါ်မှာခုနကမိဂုဒံအလင်းတန်းလေးပေါ်မှာစိတ်ကလေးကနှစ်ချိုက်နေတယ်ဒါပီတိလို့ခေါ်ကျဉ်တ်နေတယ်နှစ်ချိုက်နေတဲ့အခါကျဘာလို့ဖြစ်လာလဲဆိုကိုရောစိတ်ရောတခါတည်းတိတ်နဲ့ခန္ဓာကိုယ်မှာလည်းပဲညောင်းတာညာတာကြိုက်တာခဲတာတွေမရှိဘူးပျောက်သွားတယ်စိတ်ထဲမှာလည်းပူရပန်းတာတခုမှမရှိဘဲနဲ့ပျောက်သွားတယ်စိတ်ကလေးကချမ်းမြေ့လာတယ်ဟောဒုက္ခလို့ခေါ်အဲ့ဒီလိုဖြစ်နေအောင်ဘယ်သူကစွမ်းဆောင်နေတာတော့ဆိုနောက်ပိုင်းမှာတမာတိဆိုတဲ့စွမ်းအားကနေခုနအာယုန်နဲ့စိတ်နဲ့အပေါ်မှာကြွားမသွားအောင်ထိန်းတာတယ်ပေါင်းကြည့်လိုက်တဲ့အခါကျတော့စိတ်ကူးနေတာကဝိတက်ကြံစည်နေတာကဝိသန္ဒနှစ်ချိုက်နေတာကပီတိကိုရောစိတ်ရောငြိမ်းချမ်းသွားတာဒုက္ခဟောတည်ငြိမ်နေတာကဧကဂတလို့ဆိုပြီးအဲ့ဒါကိုဇန်အင်္ဂါ၅ပါးလို့ခေါ်တယ်အဲ့ဒီအင်္ဂါ၅ပါးသည်တဏှီတဲ့စွမ်းရည်တတိပြည့်ပြည့်နဲ့အလုံးလုံးနေပြီးဒီအာယုံလေးပေါ်မှာတဏှီတဲ့အလုံးလုံးဟန်ချက်ညီညီနဲ့ဒီအာယုံပေါ်မှာအလုံးလုံးနေပြီးဆိုရင်ဒါပထမဇန်ရတယ်လို့ခေါ်တယ်အဲ့ဒါအာယုံတစ်ခုပေါ်မှာစူးစိုက်ပြီးတော့ရှိအဲ့ဒီလိုပထမဇန်ရပြီဆိုတဲ့ပုဂ္ဂိုလ်တရားဟာဘာလို့ဖြစ်လာတော့လို့ဆိုရင်ရှိဝိဝိစေဝကာမေဟိမျက်စိကကြည့်ပြီးပြောစရာအာယုန်နားကနားထောင်ပြီးတော့ပြောစရာအာယုန်နှာခေါင်းကအနံ့ရပြီးပြောစရာအာယုန်လျှာကနေရက်ပြီးတော့လျက်ပြီးတော့ပြောစရာအာယုန်ခန္ဓာကိုယ်ကထိတွေ့ပြီးပြောစရာအာယုန်ဆိုတဲ့ဒီကာမတွေကနေသူလွတ်လပ်ဒီပုံမှာလုံးဝစိတ်မရောက်တော့ဟောမျက်စိနဲ့မြင်ပြီးပြောတဲ့အပျော်မျိုးမရှိတော့ဘူးနားကကြားပြီးပြောတဲ့အပျော်မျိုးတွေမရှိတော့ဘူးအဲ့ဒီကာမတွေကလုံးဝကိစ္စသွားအဲ့ဒီကာမဆိုတဲ့ဒီပြောစရာအာယုန်ဒီပေါ်မှာပြောခြင်းနေတဲ့ဒီလောဘကိစ္စသွားမှစံဆိုတာရနိုင်တယ်ဒါမကင်းရင်မရဘူးတဲ့သူကဥပမာပါနဲ့ဒီလိုဆိုရင်ဟိုဘက်ကရောက်ချင်တဲ့ပုဂ္ဂိုလ်ကဒီဘက်ကကိုစွန့်ကိုစွန့်အောင်ဒီဘက်ကကိုမစွန့်ခွာပဲနဲ့ဟိုဘက်ကရောက်တဲ့ဆိုတာမရှိဘူးဒါကြောင့်မို့စာပေမှာဝိဝိစေဝကာမေဟိကာမတွေကနေလုံးဝဆုံးလွတ်ပြီးသားဖြစ်သွားရမယ်ဝိဝိစေဝအကုသလေဟိဓမ္မေဟိကျန်တဲ့အကုသိုလ်တရားတွေလည်းမဖြစ်တော့ဘူးအဲ့ဒီအချိန်မှာငြိမ်သွားပြီလို့ဆိုတယ်။ဘာတွေမဖြစ်တော့လဲဒေါသတွေမဖြစ်ဘူးမာမာနတွေမဖြစ်ဘူးအိတ်သားတွေမဖြစ်ဘူးမစ္စရိယာတွေမဖြစ်ဘူးစိတ်ရဲ့အညစ်အကြေးတွေတခုမှမဖြစ်တော့ဘူးလို့ဆိုတယ်။အဲ့ဒီမဖြစ်တော့ပဲလေဘာတွေလာနေလဲဆိုဝိဝေကဇံအဲ့ဒီကာမဂုဏ်အာယုန်တွေကလွတ်သွားပြီးတော့ဖြစ်ပေါ်လာတဲ့ပိဋိဒုက္ခနှစ်ချိုက်နေတာနဲ့ချမ်းမြေ့နေတာဟောဒီသဘာဝလေးနှစ်ခုလက်တွေ့ခံစားရတယ်ဒါကို
ဝိဝေကသပိတိဒုက္ခလို့ခေါ်တယ်ကင်းကွာလွတ်လပ်ပြီးတော့ကာမဂုဏ်အာယုန်တွေကစိတ်ကင်းကွာသွားပြီးတော့ချမ်းမြေ့ကြည်နူးနေတဲ့ကြည်နူးမှုလောကလူတွေရဲ့ကြည်နူးမှုကဘာလဲကြည်နူးတာလို့ဆိုကိုမြင်နေတဲ့အာယုန်လေးကိုကြည့်ပြီးကြည်နူးကြတယ်လို့ခါတိုင်းဟုတ်လားနားကကိုကြိုက်တဲ့သချင်းလေးထောင်ပြီးတော့ကြည်နူးကြတယ်နှာခေါင်းကကိုကြိုက်တဲ့အမွှေးလေးအမွှေးနန္ဒာကိုရှူပြီးတော့ကြည်နူးကြတယ်လျှာကလည်းကိုကြိုက်တဲ့အစာလေးကိုစားပြီးတော့ကြည်နူးကြတယ်ခန္ဓာကိုယ်ကလည်းကိုထိတွေ့နေတာလေးထိတွေ့ပြီးတော့ကြည်နူးကြတယ်ဒါကကာမကြည်နူးမှုလို့ခေါ်တယ်အဲ့ဒီကာမကြည်နူးမှုနဲ့မတူတဲ့ကာမအာယုန်တွေကိုကျော်လွှားသွားပြီးတော့ဒါတွေကိုဆွန့်လွတ်ထားပြီးခုနကပြောရတဲ့အလင်းတန်းလေးသို့မဟုတ်မိโกဓာန်လေးလို့ဆိုတဲ့နမိတ်အာယုန်လေးနဲ့ကြည်နူးနေတဲ့ကြည်နူးမှုမျိုးတဲ့ဒါကပထမဇန်အဆင့်ကိုအဲ့ဒီလိုရသွားတယ်လို့ပြောတယ်ဇန်ရတာနဲ့ကျိုးကဇန်ပြန်တယ်လို့ထင်တယ်ဇန်ဆိုတာပြန်တာမဟုတ်ဘူးဗမာစကားမှာဇန်ပြန်တယ်လို့ပြောရင်ဇန်ပြန်တာမဟုတ်ဘူးเนาะဇန်ဆိုဒီမှာအဓိပ္ပာယ်နှစ်ခုပေးထားတယ်ဇန်ဆိုဒီမှာလောင်ကျွမ်းနေဆိုတဲ့အဓိပ္ပာယ်ကတစ်ခုအာယုံပေါ်မှာစူးစိုက်ပြီးတော့တက်ပြီးတော့ရှုနေမှုဆိုတာကတစ်ခုအဓိပ္ပာယ်နှစ်ခုရအခုလိုပထမဆံရလာပြီဆိုတာနဲ့တည်းတည်းစိတ်ရဲ့အညစ်အကြေးဖြစ်တဲ့နိဝရဏတရားတွေကိုလောင်ပလိုက်တာမရှိတော့ဟောမီးနဲ့တစုံတစ်ခုကိုလောင်ပြလိုက်တဲ့ကဥပမာနဲ့စက္ကူကိုမီးရှို့လိုက်လို့ရှင်စက္ကူလောင်လိုက်တယ်လို့ပဲဒီတဘာဝတရားတွေကကံကုန်အာယုန်တွေကိုလောင်ပလိုက်တဲ့ဆိုဖြည့်ဆည်းပြလိုက်တာမရှိတော့ဘူးဒါပြောနောက်တစ်ခုကနမိတ်အာယုန်လေးပေါ်မှာစိတ်ကလေးကစူးစိုက်ပြီးတော့ကြည့်နေတယ်အဲ့ဒီစူးစိုက်ပြီးရှုနေတာကိုပဲဇာနာဇံလို့ခေါ်တာတဲ့အဲ့ဒီဇံဆိုတဲ့ထဲမှာဘာနဲ့ဖွဲ့စည်းထားတော့လဲခုနပြောတဲ့အာယုံပေါ်မှာစိတ်ကူးနေတာရဲ့ကြံစည်နေတာရဲ့နှစ်ချိုက်နေတာရဲ့ချမ်းမြေ့နေတာရဲ့တည်ငြိမ်နေတာရဲ့ဆိုတဲ့စိတ်ရဲ့စွမ်းအား၅မျိုးနဲ့ဖွဲ့စည်းထားတာကိုဇံလို့ခေါ်တယ်အဲ့ဒီပထမဇာကနေနောက်ဒုတိယကျတော့ဘာကိုကြော်သွားလိုက်တော့ဆိုစိတ်ကူးနေတာမလို့တော့သမာဓိဆွမ်းအားကိုမြှင့်လိုက်တာနဲ့တည်းတည်းစိတ်ကူးနေတာကြံစည်နေတာမပါတော့ဘူးနဲ့ဘာဖြစ်သွားလို့ဆိုရင်နှစ်ချိုက်နေတာတည်ငြိမ်နေတာကြည်နူးနေတာချမ်းမြေ့နေတာရဲ့နှစ်ချိုက်နေတာရဲ့ကြည်နူးနေတာရဲ့တည်ငြိမ်နေတာရဲ့ဒီ၃မျိုးနဲ့နေတာဒါကိုဒုတိယဇာလို့ခေါ်တခါအဲ့ဒီထဲကနေပြီးတော့နှစ်ချိုက်နေတဲ့သဘောတရားဒီစိတ်ရဲ့လှုပ်ရှားမှုသဘောဖြစ်ပြီးအတွက်ကြောင့်အပြစ်မြင်လာလို့အဲ့ဒီနှစ်ချိုက်မှုကိုမလိုလားလို့နှစ်ချိုက်မှုကိုဖယ်ရှားလိုက်တဲ့အခါကျတော့ကိုယ်ရောစိတ်ပါချမ်းမြေ့နေတာရဲ့တည်ငြိမ်နေတာရဲ့ဟောဒီနှစ်ခုလေးနဲ့သွားနေတာတတိယဆံလို့ခေါ်တယ်အဲ့ဒီကနေတခါကိုယ်ရောစိတ်ရောသိမ့်နေနဲ့ချမ်းမြေ့နေတဲ့သဘာဝကိုမလိုချင်ဘူးစိတ်လှုပ်ရှားမှုတစ်ခုကိုဘာမှမလိုချင်ဘူးခံစားမှုတွေကိုမလိုချင်ဘူးလို့ဆိုပြီးတော့ဒုက္ခကိုဖယ်ရှားလိုက်တဲ့အခါကျတော့ဘာမှလှုပ်ရှားမှုမရှိတဲ့တည်ငြိမ်နေတဲ့ဥပေက္ခနဲ့တမာတိစွမ်းအားအဲ့ဒီနှစ်ခုတည်းနေတာကိုသုဒ္ဓဇံလို့ခေါ်တယ်အဲ့ဒီသုဒ္ဓဇံရောက်သွားလို့ရှိရင်လူရဲ့စိတ်စွမ်းအားဒီအဆင့်အမြင့်ကိုရောက်သွားပြီအဲ့ဒီလိုအမြင့်ရောက်သွားပြီဆိုလို့ရှိရင်သူစွမ်းဆောင်နိုင်တာတွေဘာတွေစွမ်းဆောင်နိုင်လို့ဆိုရင်ဒီအချိန်မှာအဘိညာဉ်တကုံးလို့ဇံပြန်လာလို့ဆိုတာဒီအဆင့်ရောက်မှလုပ်လို့ရတယ်ဒီအဆင့်ဆိုတာလဲလောလောကူနဲ့ရတာမဟုတ်ဘူးတစ်ခုနဲ့တစ်ခုစွမ်းရည်တတ္တိတွေမြင့်အောင်အချိန်ချင်းအထက်ထပ်လုပ်ဖို့လိုတယ်တဲ့အဲ့ဒီအချိန်ချင်းထပ်ထပ်ကြိုးစားလိုက်လို့ရှိရင်ဟောဒီဇံရထားတဲ့ပုဂ္ဂိုလ်တယောက်ဟာအဘိညာဉ်ထိအောင်ပေါက်ရောက်သွားပြီဆိုလို့ရှိရင်မြေရှိုးတာတို့မိုးပြန်တာတို့ဟောတကုတ်အမျိုးမျိုးဖန်ဆင်းတာတို့သူကတော့နိုင်စွမ်းနိုင်သွားအဲ့ဒီလိုဖန်ဆင်းတဲ့အခါမှာလည်းပဲတဘာဝကြတဘာဝကိုဆန့်ကျင်ပြီးတော့ဖန်ဆင်းလို့မရဘူးတဘာဝအတိုင်းဖန်ဆင်းရဆိုတော့ရေပေါ်လမ်းလျှောက်ပြကြလို့ရှိရင်ရေကိုမာကျောသွားအောင်ဖန်ဆင်းရပြီးတော့မှလမ်းလျှောက်လို့ရ
အနုဆိုရေပေါ်ဒီတိုင်းသွားလမ်းဆောင်မြုပ်သွားမှာပဲဒါတဘာဝမြေရှိုးခြင်းနဲ့ဆိုရင်သူရှိုးမဲ့နေရာကိုဟာလာဟင်းလင်းဖြစ်အောင်တွင်းကြီးလိုဖြစ်သွားအောင်ဖန်ဆင်းရမယ်စိတ်နဲ့စိတ်ကူးပြီးဖန်ဆင်းရမယ်ပြီးတော့မှအဲ့ဒီဒါအပြင်ထဲကိုသူကဝင်သွားတာမျိုးဖြစ်ရတယ်ကောင်းကင်ကိုလမ်းလျှောက်သွားခြင်းနဲ့ဆိုရင်လည်းသူသွားမဲ့လမ်းကိုလမ်းကြောင်းဖန်ဆင်းရမယ်ပြီးတော့မှအဲ့ဒီလမ်းပေါ်မှာလမ်းလျှောက်အောင်ဆန့်ကျင်ပြီးတော့လုပ်လို့မရဘူးဒါကြောင့်မို့လို့ supernormal power လို့တော့ခေါ် supernatural မဟုတ်ဘူး nature ရဲ့အပေါ်မှာကြော်လို့မရဘူးလို့ဆိုလို့တဘာဝအတိုင်းသွားတယ်ဒါတကူဖန်ဆင်းတဲ့အစဉ်အဲ့တော့သမထကျင့်စဉ်တစ်ခုကပေါက်ပေါက်ရောက်ရောက်ကျင့်လိုက်လို့အောင်မြင်သွားလို့ရှိရင်အခုလိုအဆင့်လေးတက်လာဟောဒီသမထကျင့်စဉ်နဲ့စိတ်ကိုငြိမ့်နေအောင်လုပ်ထားပြီးတော့တနေ့ကုန်နေလို့ရတယ်2ရက်နေလို့ရတယ်3ရက်နေလို့ရတယ်ဟောဒီစွမ်းအားတွေနဲ့စိတ်စွမ်းအားတွေနဲ့ရုပ်ကိုဖြည့်တင်းထားတဲ့အတွက်ကြောင့်ရုပ်မှာနာတာကျင်တာဆိုတာမရှိဘူးလေကြိုက်တာခဲတာဆိုတာမရှိဘူးရုပ်ခန္ဓာကိုယ်ကြီးကပေါ့ပြီးတော့အကုန်လုံးငြိမ်းချမ်းနေတယ်ဒါကြောင့်မို့လို့ဘုရားယဟန္တာတွေဟာဟောဒီဇံဝင်စားတယ်ဆိုတာအဲ့ဒါပြောတာဒိဋ္ဌဓမ္မဒုက္ခဝိဟာရတဲ့မျက်မှောက်ဘဝမှာချမ်းသာမှုအတွက်ဇံဝင်စားကြအဲ့ဒီလိုအကျင့်မျိုးကိုဒါသမထကျင့်စဉ်လို့ခေါ်တယ်ဒါအစစ်အမှန်သမထကျင့်စဉ်နော်အဲ့ဒီသမထကျင့်စဉ်ကိုအပြစ်မပြောရဘူးဘုရားသာသနာနဲ့ကျုံနေတဲ့အချိန်မှာသမထကိုမကျင့်ရဘူးလို့မပြောရဘူးဘုရားကိုယ်တိုင်လည်းကျင့်တယ်ယန္တာကိုယ်တိုင်လည်းကျင့်ရတယ်အချိန်ချင်းနဲ့ဆောင်ဝင်စားကြသမထကျင့်စဉ်ဆိုတာကျင့်ရတယ်ကဲသမထရဲ့လမ်းဆုံးကဘာလို့လို့မေးလို့ရှိရင်သူ့ရဲ့အကျိုးလမ်းဆုံးကတော့အဘိညာဉ်ပဲဒီဘဝမှာခံစားရတဲ့လမ်းဆုံးကအဘိညာဉ်ဟောနောက်ဘဝကျတော့ဘယ်ရောက်လို့ဆိုရင်ဇံမလျှောဘူးဆိုလို့ရှိရင်ဓမ္မပြည်ရောက်တယ်ပထမဇံရရင်ပထမဇံဓမ္မဘုံရောက်မယ်ဒုတိယဇံရရင်ဒုတိယဇံဓမ္မဘုံရောက်မယ်တတိယဇံသုဒ္ဓဇံဆိုတတိယဇံသုဒ္ဓဇံဘုံကြီးရောက်လိမ့်မယ်သူအဆင့်ဆင့်အတိုင်းသွားမယ်ကွာဒါအသူရဲ့လမ်းအဆင့်အမြင့်ဆုံးအဲ့တော့မဂ္ဂုနိဗ္ဗာန်ကိုရကျင်ပါတယ်ဆိုလို့ရှိရင်တက္ကနိပြောင်းရမယ်တဲ့သူကခုနပြောရတဲ့အလင်းတန်းလေးလိုမိဂုဋ္ဌန်လေးလိုအာယုန်နမိတ်ပေါ်မှာဆက်ပြီးတော့မနေပဲနဲ့သမထကျင့်စဉ်အောင်ထားတဲ့ပုဂ္ဂိုလ်တယောက်ကဝိပဿနာကျင့်စဉ်ကိုပြောင်းကျင်ပြီးဇန်တရားကနေပြီးတော့ဝိပဿနာကျင့်စဉ်ကိုပြောင်းကျင်ပြီဆိုဘယ်လိုပြောင်းမလဲပထမဇံဝင်စားလိုက်တယ်အာယုန်နမိတ်လေးပေါ်မှာဇံဝင်စားလိုက်တယ်ဇံဝင်စားပြီးတော့ဇံကနေပြန်ထလိုက်တဲ့အခါကျတော့ပြန်ထတယ်ဆိုတော့ပြန်ပြီးတော့ဝင်စားနေတာကိုပြန်နောက်ဆုတ်လိုက်တယ်အဲ့ဒီလိုနောက်ဆုတ်ပြီးတဲ့အခါကျတော့သူ့ရဲ့စိတ်အခြေအနေတွေက remain ဖြစ်နေတာဆက်လက်ပြီးတော့ဒါတွေကဖြစ်နေသေးတယ်ပေါ့လူကနောက်ဆုတ်လိုက်ပြီနောက်ဆုတ်လိုက်ပြင်မဲ့လို့ခုနကဖြစ်သွားတဲ့စိတ်တွေရဲ့အခြေအနေဥပမာမဲ့လူတယောက်စိတ်ဆိုးပြီးသွားလို့ချင်းအဲ့ဒီစိတ်ဆိုးတာကိုပြန်ပြီးတော့တွေးလို့မရဘူးလားရတယ်နော်ကိုယ်စိတ်ထဲမှာဘာဖြစ်သွားလဲဆိုတာကိုပြန်စဉ်းစားလို့ရအဲ့ဒါမျိုးလိုပဲဇံဝင်စားတဲ့ပုဂ္ဂိုလ်ရဲ့စိတ်ကဇံကနေပြန်ထားလိုက်တဲ့အခါကျတော့အဲ့ဒီဇံစိတ်လေးတွေကိုပဲအာယုံအဖြစ်အသုံးချပြီးတော့ဝိပဿနာကိုရှုရတယ်တဲ့အဲ့တော့ဝိပဿနာကြတော့ခုနကအလင်းတန်းလို့ပြဉ္ညာကိုသွားလို့ရှုလို့မရဘူးအလင်းတန်းကိုအာယုံပြုပြီးတော့ဖြစ်ပေါ်နေတဲ့ခုနကချမ်းစီတာတွေစိတ်ကူးတာတွေစိတ်ကြည်နူးတာတွေချမ်းမြေ့တာတွေဆိုတဲ့ဇာအင်္ဂါတွေကိုပြန်ပြီးတော့သူကရှုလိုက်တယ်ရှုတယ်ဆိုတဲ့အချိန်မှာရှုတော့နှစ်ခုရှိတယ်ဝိပဿနာကိုသွားတော့ရှုတော့နှစ်ခုရှိတယ်ရှုတော့တစ်ခုကဘာလို့ဆိုရင်နံပါတ်1ကသဘာဝလက္ခဏာ individual characteristic ကိုခေါ်တယ်သဘာဝလက္ခဏာသူ့ရဲ့ nature ကိုကြည့်ရမယ်လို့ပြောတယ်သူ့ရဲ့ nature ဆိုတာဘာလို့ဆိုရင်ချမ်းစီတယ်ဆိုတော့ဝိတက်ရဲ့သဘာဝကိုကြည့်လို့ရှိရင်စိတ်ကလေးကိုအာယုံပေါ်မှာပို့ပေးနေတာပါလားဆိုရင်သူ့ရဲ့ nature ကိုတွေ့တယ်ဝိသရာကိုကြည့်လိုက်လို့ရှိရင်အာယုံလေးနဲ့စိတ်လေးနဲ့ခြိလောင်ထားတာပါလားတွဲထားတာပါလားဆိုတဲ့သူ့ရဲ့သဘာဝကိုတွေ့ဝ
ပိတိကိုကြည့်လိုက်လို့ရှိရင်အော်အာယုံပေါ်မှာနှစ်ချိုက်နေတဲ့သဘောပါလားဆိုတော့သူ့ရဲ့သဘာဝကိုတွေ့လိမ့်မယ်ဒုက္ခကိုကြည့်လိုက်လို့ရှိရင်ကိုချမ်းမြေ့မှုစိတ်ချမ်းမြေ့မှုကိုဖြစ်ပေါ်စေတတ်တဲ့သဘောပါလားလို့ဆိုတာသူ့ရဲ့နမိတ်ကိုသိလိုက်တယ်တမာတိကိုကြည့်လိုက်တဲ့အခါကျတော့အော်အာယုံနဲ့စိတ်ပေါ်မှာငြိမ့်နေအောင်လုပ်တဲ့သဘောပါလားလို့ဆိုအော်သူ့ရဲ့ဒါလေးတွေကသူတို့ရဲ့သဘာဝလက္ခဏာလို့ခေါ်တယ်ဝိပဿနာလမ်းကြောင်းပြောင်းလာတဲ့တရားနဲ့အဲ့ဒီအစစ်မှန်ဖြစ်တဲ့သဘာဝလက္ခဏာတွေကိုသိရမယ်ဥပမာနဲ့စိတ်ဆိုးပြီးတဲ့လူတယောက်ဟာအော်ဒေါသဆိုတာဟာစိတ်ကိုရောက်ရက်ခတ်ပြီးစိတ်ကိုပူစေတတ်တဲ့သဘောပါလားတည်ငြိမ်နေတဲ့စိတ်ကိုဖျက်ဆီးတတ်တဲ့သဘောပါလားလို့မတွေ့နိုင်ဘူးလားနော်ဒုက္ခတိတိဒေါသောတည်ငြိမ်နေတဲ့အနေထားလေးတစ်ခုပြတ်မသွားဘူးလားစိတ်ဆိုးတယ်ဆိုတဲ့ကတည်ငြိမ်နေတယ်ငြိမ်းချမ်းနေတယ်ဆိုတဲ့သဘာဝလေးတစ်ခုပြတ်သွားတာလေအော်အဲ့ဒီလိုဖြစ်စည်းတတ်တဲ့သဘောကလေးပါလားလို့သိတာဒေါသရဲ့သဘာဝကိုသိတာပဲလောဘဆိုလို့ရှိရင်အော်အာယုံပေါ်မှာတွေ့ကပ်နေတဲ့သဘောလေးပါလားလို့လောဘရဲ့သဘောကိုဒီလိုမြင်တယ်အဲ့ဒီလိုပဲသဘာဝတရားတွေမှာကိုယ်ပိုင်သဘာဝကလေးတွေရှိတယ်အဲ့ဒီကိုယ်ပိုင်သဘာဝလေးတွေကိုကြည့်တာကိုသဘာဝလက္ခဏာလို့ခေါ်တယ်ဝိပဿနာရှိတော့မယ်ဆိုရင်သဘာဝလက္ခဏာကိုအရင်မိအောင်ရှာသဘာဝလက္ခဏာကိုကြည့်ရင်ကနေဘာဖြစ်လာတော့ဆိုတော့တာမင်ညလက္ခဏာလို့ခေါ်တဲ့အများဆိုင်တဲ့လက္ခဏာတစ်ခုတိုးချဲ့ပြီးတော့မြင်လာတယ်တာမင်ညလက္ခဏာဆိုတာဘာလို့မမြဲတဲ့သဘောဆင်းရဲတဲ့သဘောစိုးမပိုင်တဲ့သဘောဆိုတဲ့အနိစ္စဒုက္ခအနတ္တတိုးချဲ့မြင်လာတယ်အဲ့ဒါတာမင်ညလက္ခဏာလို့ခေါ်တယ် universal characteristic အဲ့ဒီ universal characteristic ဆိုတာကိုမြင်လာပြီဆိုရင်ဒါဝိပဿနာထူးခြားခြားမြင်လာတယ်လို့ပြောတာအဲ့ကြပါအဲ့တော့သမထကျင့်တဲ့တစ်ခုကဝိပဿနာပြောင်းတဲ့ပုဂ္ဂိုလ်တိုင်းအခုလိုပဲပြောင်းအဲ့ဒီကနေဆက်ပြီးတော့ဘာတွေတွေးတော့အော်ဒီသဘာဝတရားလေးတွေကဘယ်မှာမိဖြစ်တာလဲလို့ကြည့်ရင်အော်စိတ်ရဲ့ဖြစ်ပေါ်ရာဖြစ်တဲ့နှလုံးသားကိုအမိပြုပြီးဖြစ်တာပါလားလို့ဆိုတယ်ရုပ်တရားတွေကိုစဉ်ဆက်မပြတ်ဆက်ပြီးတော့ကြည့်လာတတ်တယ်စိတ်ရောရုပ်ရောဒီနှစ်ခုလုံးမြင်လာပြီးတော့စိတ်နဲ့ရုပ်ဟာမတူညီတဲ့သဘောထားလေးတွေပါမြင်လာတယ်မြင်လာရင်ကနေသွားတဲ့အခါကျတော့ထိုစိတ်ရောရုပ်ရောဒီနှစ်ခုဟာထာဝရတည်ရဲနေတဲ့အရာမဟုတ်ဘူးဖြစ်လာပြီးတဲ့နောက်ပျောက်သွားတယ်ဖြစ်လာပြီးတဲ့နောက်ပျောက်သွားတယ်အကြောင်းတိုက်ဆိုင်လို့ဖြစ်လိုက်တယ်ပေါ်ပြီးရင်ပျောက်သွားတယ်ပျောက်တယ်ဆိုတာတစ်ခါမှပေါ်မလာအောင်ပျောက်သွားတာနောက်ထပ်ဖြစ်တာနောက်ထပ်အကြောင်းတစ်ခုကြောင့်ဖြစ်လာတယ်အဲ့ဒါလို့စဉ်ဆက်မပြတ်ဖြစ်ပြီးပြတ်သွားတဲ့သဘောတွေမြင်လာတာအနိစ္စအဲ့ဒီဖြစ်ပြမှုကြီးဟာစိတ်ကျက်เสียကောင်းတော့အမြဲတမ်းရက်မရအောင်ဖြစ်နေတာဒုက္ခအဲ့ဒီပုံမှာကိုယ်ကဘာမှချုပ်ကန်နိုင်စွမ်းမရှိတာကအနတ္တဟုတ်ဒီသဘောတွေကိုမြင်လာတာကဝိပဿနာလို့ခေါ်တယ်အဲ့ဒီဝိပဿနာဉာဏ်ကြတော့ခေါင်းကအဆင့်ဆင့်ပထမဆုံးယုံနဲ့နာနဲ့ခွဲတဲ့နာမရူပပြိစေကဉာဏ်ခွဲခြားပြီးတော့သိမြင်တဲ့နာမရူပပြိစေကဉာဏ်အဲ့ဒီနောက်ကျတော့ထိုယုံနာနေဖြစ်ပေါ်လာခြင်းအကြောင်းတရားကိုပါတွဲဖက်ပြီးတော့သိလာတဲ့ပစ္စယပရိက္ခဉာဏ်အဲ့ဒီနောက်ကျတော့ထိုယုံနာတို့ရဲ့မမြဲတဲ့အနိစ္စသဘောဆင်းရဲတဲ့ဒုက္ခသဘောဆင်းရဲတယ်ဆိုတာပစ္စာမရှိလို့ဆင်းရဲတာပြောတာမဟုတ်ဘူးဖြစ်ပြီးပြက်နေတာကြီးကိုစိတ်ပြက်เสียကြီးလို့ပြောတာเนาะအဲ့ဒီဖြစ်ပြမှုတွေရဲ့နှိမ့်ဆက်မှုကိုခံနေရလို့စိတ်ပြက်เสียကောင်းတာဒုက္ခအဲ့ဒီဖြစ်ပြီးတော့ပြက်နေတာကိုရပ်တန့်ပြက်လို့မရတာကိုယ်မပိုင်တာအနတ္တအဲ့ဒီသဘောတွေကိုတစ်ဖြည်းဖြည်းမြင်လာတဲ့အခါကျတော့သင်္ခါရတွေပေါ်မှာစိတ်ပြက်လာတယ်ညှိငွေ့လာတယ်ကြောက်เสียလို့မြင်လာတယ်ကြောက်เสียမြင်လာတဲ့အခါကျတော့အော်ဆုံးလွတ်ခြင်းလာတယ်ဆုံးလွတ်ခြင်းလာတဲ့အခါလွတ်ရလွတ်ကြောင်းထွက်ပေါက်ရှားလာတယ်ထွက်ပေါက်ရှားလာပြီးတဲ့အခါသင်္ခါရသဘာဝတရားတွေပေါ်မှာစိတ်လေးကတည်ငြိမ်မှုကိုပြန်ရလာတယ်အဲ့ဒါဝိပဿနာမှာအဆင့်အမြင့်ဆုံးသင်္ခါရုပ္ပခဉာဏ်လို့ခေါ်တယ်အဲ့ဒီအဆင့်ကိုတစ်ဖြည်းဖြည်းဒါရောက်သွားကျက်ချက်ပြီးတော့ကြည့်အဲ့တော့သမထနဲ့ဝိပဿနာလမ်းကဘယ်ထိအောင်သွားတော့ဆိုလို့ရှိရင်
မဲ့ဖို့ရဒါသူ့ရဲ့အကျိုးမဲ့ဖို့ကနေပြီးတော့နေတာဒါဝိပဿနာလမ်းကြောင်းသမထလမ်းကြောင်းရဲ့လမ်းဆုံးကအဘိညာဉ်သိရင်ဓမ္မဖို့ဝိပဿနာကြတော့ဒီဘဝမဲ့ဖို့သူအကျိုးပေးပြီးဆိုရင်မဲ့ဖို့ရမယ်မဲ့ဖို့ရရင်နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်မယ်ဒါဝိပဿနာလမ်းကြောင်းအဲ့တော့သမထကျင့်ပြီးတော့ဝိပဿနာကိုကူးတဲ့လမ်းရှိတယ်အဲဒီလိုသမထကိုမကျင့်မဲနဲ့ဝိပဿနာဓာတ်ရိုက်သွားတဲ့နိလန်းလည်းရှိတယ်ဒါကြောင့်မို့လို့ယာနိကနှမျိုးဆိုပြီးတော့လောက်ထားတယ်ယာနဆိုတာဘယ်နိကဲစီးစရာယင်လေးသမထယင်လေးကိုစီးသွားမလားတို့ကိုဝိပဿနာယင်ကိုပဲစီးမလားပေါ့ဘယ်ယင်နဲ့ပဲသွားသမထကိုအရင်ကျင့်ပြီးတော့မှဝိပဿနာကျင့်တဲ့နည်းရှိတယ်ဝိပဿနာကိုဓာတ်ရိုက်တန်းပြီးတော့ကျင့်တဲ့နည်းရှိတယ်ဒီနှစ်နည်းလုံးစလုံးဟာမှန်ကန်တဲ့နည်းတွေရှိတယ်နော်မိမိကြိုက်နေတဲ့လမ်းကြောင်းကသွားလို့ရတယ်ရွှေကုံဘုရားကြီးကိုတက်ချင်ရင်အရှိမုတ်ကတက်မလားတောင်မုတ်ကတက်လားမြောက်မုတ်ကတက်လားအနောက်မုတ်ကတက်လားဘုရားမရောက်ဘူးလားရောက်တာကြီးကိုကြိုက်တဲ့လမ်းနဲ့သွားဟုတ်ကဲ့ကိုကြိုက်တဲ့လမ်းကနေသွားကိုကြိုက်တဲ့ရင်စီးသွားလို့ရတယ်အဲ့တော့ဉာဏ်နဲ့တက်တာတက်ချင်တော့ဓာတ်လေးပါရှိတဲ့မုတ်ကတက်ပေါ့ဒါတော့အဲ့တော့သမထချင်းစဉ်ဆိုတာစိတ်ကိုတည်ငြိမ်အောင်အရင်လုပ်ပြီးတော့မှဉာဏ်စွမ်းကိုထူထောင်တာအဲ့ဒါသမထဝိပဿနာကျင့်တယ်ခေါ်တာပေါ့အေးဒီနှစ်ခုစလုံးကိုဘုရားမြတ်စွာကဘာလို့ခေါ်လို့ဆိုတွင်မေဘိက္ခဝေဓမ္မာဝိစ္ဆာဘာခိယမဉ္ဇဉ်လို့ဆိုတဲ့အဆင့်ကိုရောက်သွားနိုင်တဲ့ချင်းစဉ်တစ်ခုလို့ပြောတယ်နော်ဝိဇ္ဇာလို့ခေါ်တဲ့ဝိဇ္ဇာဆိုတာဟိုအခုကပြောနေတဲ့ဝိဇ္ဇာတွေဇောကြီးတွေပြောတာမဟုတ်ဘူးနော်ဝိဇ္ဇာဆိုတာကိလေသာတွေကိုကုံသွားအောင်ဖယ်ရှားပြနိုင်တဲ့စွမ်းရည်တတ္တိရှိတဲ့အသိဉာဏ်တစ်မျိုးမဉ္ဇဉ်လို့ခေါ်တယ်အဲ့ဒီကိလေသာတွေကုံသွားစေတတ်တဲ့ဝိဇ္ဇာဉာဏ်မျိုးကိုပေါက်ရောက်သွားစေတတ်တဲ့အကျင့်နှမျိုးတဲ့ဘာလို့ဆိုရင်သမထနဲ့ဝိပဿနာအဲ့တော့မြတ်စွာဘုရားကသမထကျင့်ရင်ဘာဖြစ်လဲသမထကျင့်ရင်စိတ်တည်ငြိမ်တယ်စိတ်တည်ငြိမ်တဲ့စိတ်ဆွမ်းအားတွေရဒါဖြင့်စိတ်ဆွမ်းအားတွေရလာတော့ဘာဖြစ်တော့အတွေ့အတာတဏှာဘာကအာယုန်ဒီပေါ်မှာမမောတဲ့လောဘကိုဖယ်ရှားပြနိုင်တယ်ဟောတာအကျိုးပဲပေါ့အမှန်တန်ကြီးမားတဲ့အကျိုးတစ်ခုဒါဖြင့်ဝိပဿနာကျင့်စဉ်ကတော့ဘာပြီးဝိပဿနာကျင့်စဉ်ကိုကျင့်လို့ရှိရင်ပညာဉာဏ်တိုးတက်တယ်ပညာဉာဏ်ဆိုတာအသိဉာဏ်ကိုရှင်းလာအရာထဲမှာပြောနေပဲအနိစ္စဒုက္ခအနတ္တဆိုကိုယ်တိုင်တွေ့တာမဟုတ်ဘူးစာလဲတွေ့တာတွေပြောနေကိုယ်တိုင်ကျင့်ကြည့်လိုက်တဲ့အခါကျတော့မမြဲတဲ့သဘောလေးတွေထင်ထင်ရှားရှားဖြစ်လာကိုယ်တိုင်တွေ့လာတဲ့အသိဉာဏ်တွေရတယ်အဲ့ဒါကြောင့်လို့ဝိပဿနာကျင့်တာဟာအသိပညာတိုးတယ်အသိပညာတိုးတော့ဘာဖြစ်တုံးဆိုရင်အဝိဇ္ဇာဆိုတဲ့အမှန်မသိတဲ့အမှောင်ကိုဖယ်ရှားပြနိုင်တယ်ဟောတာအကျိုးဆိုလိုတာကသမထကျင့်စဉ်ကရာဂကိုဖယ်ရှားနိုင်တယ်ဘာကိုဖယ်ရှားတာတော့ရာဂကိုဖယ်ရှားနိုင်ဟောဒီရာဂကဒုက္ခပေးနေတာလေရာဂဆိုတာအာယုန်လေးတွေ့ကြိုက်စရာအာယုန်တွေ့လိုက်ပြီးတော့ဆိုးထားလိုက်စိတ်ကိုအယောင်ဆိုးနေအများအားဒါမျိုးတစ်ခါမြင်ပြီးနောက်ထပ်လို့ချင်းသူကအယောင်ချယ်ပေးလိုက်တာနောက်ထပ်လို့ချင်းဆွဲမဲ့တယ်အဲ့တော့သမထကျင့်စဉ်ကျင့်လိုက်လို့ရှိရင်အဲ့ဒါမျိုးမလာတော့ဘူးအာယုန်ပေါ်မှာအယောင်ဆိုးတဲ့ရာဂဆွဲသွားတဲ့ရာဂဆိုတာမလာဘူးမလာတဲ့အတွက်ကြောင့်နောက်ထပ်ဖြစ်စရာမရှိဘူးဒီလိုဆိုလို့သမထကျင့်စဉ်ကျင့်လိုက်တဲ့အခါကျတော့တမာရီစွမ်းအားတွေထက်လာတယ်စိတ်တွေတည်ငြိမ်လာတယ်စိတ်တွေတိုးတက်လာတယ်စိတ်တွေတိုးတက်လာတဲ့အခါကျတော့တွေ့တာမှုဆိုတဲ့ကြောညံ့တဲ့သဘောတရားကိုဖယ်ရှားပြနိုင်တယ်ဝိပဿနာကျင့်စဉ်ကိုကျင့်တဲ့အခါအသိပညာတွေအသိပညာဆိုတာဘာလို့အမှန်တရားကိုနားလည်တာသဘာဝကိုသိတာသဘာဝကိုသိဖို့ဆိုတာအလွန်ခဲယဉ်းတာ
အာယုံရဲ့သဘာဝအမှန်ကိုမသိအဲ့ဒီသဘာဝအမှန်ကိုသိတတ်တဲ့အသိပညာတိုးတက်လာတယ်တဲ့အဲ့ဒီလိုတိုးတက်လာတော့ဘာဖြစ်တုံးဆိုရင်အမှန်မသိတဲ့မောဟကိုဖယ်ရှားပြနိုင်တယ်အဝိဇ္ဇာကိုဖယ်ရှားပြနိုင်အဲ့တော့ပေါင်းလိုက်တော့ရာဂကြောင့်ညင်နွမ်းနေမယ်ဆိုလို့ရှိရင်ရာဂကစိတ်ကိုညင်နွမ်းထားအောင်ညင်နွမ်းအောင်လုပ်ထားမယ်ဆိုလို့ရှိရင်အဲ့ဒီစိတ်လေးဟာလွတ်မြောက်မှုကိုရနိုင်မှာမရနိုင်ဘူးပတ္တမှုကစုပ်ကင်ထားတဲ့အတွက်ကြောင့်အဲ့ဒီစိတ်လေးဟာအကျဉ်းမိနေထပ်ပေါက်မရှိဘူးဒါကြောင့်မို့လို့လူတွေမှာအကျဉ်းကျပ်မိနေတယ်ဆိုတာအဲ့ဒါပြောတဏှာရာဂရဲ့စုပ်ပိတ်ထားမှုဘောင်ကျော်ပြီးတော့ထွက်မသွားနိုင်ဘူးလေအချင်းချင်းမိနေလောကကြီးတစ်ခုလုံးကိုခြုံကြည့်ရာဂရဲ့တားကောင်လေးကြီးပဲခုံတော့နော်ရာဂရဲ့ချီးကျွန်လေးကြီးပဲအားလုံးကို freedom လို့ပြောနေပေမဲ့လို့ကိုပိုင်တယ်လို့ပြောပြီးမယ်ဘယ်သူကကိုယ့်ကိုချုပ်ကန်စိုးမိုးထားလဲဆိုရင်တဏှာရာဂအစိုးမိုးထားတာသူ့အလိုကြပဲဖြစ်နေရတယ်ဟုတ်ကဲ့လားအတွင်းသာရှိရစိတ်ကသွားမနေဘူးလားမတော်မှန်နိုင်မှုတော့ဒါကြောင့်မို့လို့ရာဂရဲ့ချုပ်ကန်မှုအောက်မှာနေရလို့ရှိရင်မလွတ်လပ်ဘူးလေဒါတခုဒါကြောင့်မို့ရာဂကိုဖယ်ရှားပြတပ္ပထချင်းစံနဲ့ဖယ်ရှားပြတယ်အဝိဇ္ဇာကလွှမ်းမိုးထားလို့ရှိရင်ဘာဖြစ်လဲပညာဟာလွတ်လပ်လပ်ပညာရဲ့ဆွမ်းဆောင်ချက်တွေမပေါ်ဘူးတဲ့။ဘာဖြစ်လို့အဝိဇ္ဇာကပညာကိုအားလဲအောင်လုပ်ထားတယ်။ဒါကြောင့်အဝိဇ္ဇာကိုဖယ်ရှားလိုက်တာနဲ့တကယ်နဲ့ပညာရဲ့စွမ်းရည်တတ္တိတွေကအကုန်လုံးထက်မြက်ပြီးတော့လာတယ်။ဩဒီချင်းစင်တစ်ခုမြတ်စွာဘုရားဒီလိုခေါ်တာ။အေးဒါကြောင့်မလို့အာနာပါနကနေပြီးတော့သမထချင်းစင်ကိုတိုက်ရိုက်ကျင့်မယ်ဆိုလို့ရှိရင်သမထချင်းစဉ်ကိုကျင့်အာယုန်နမိတ်ပေါ်မှာအလုံးလောက်ရကဲအာနာပါနကနေပြီးတော့သမထကိုမသွားတော့ဘူးဝိပဿနာပဲတိုက်ရိုက်သွားနေမှာလေဆိုတော့မရဘူးလို့ရတယ်အဲ့ဒါကြတော့အလုံးလုံးပုံချင်းကြွာသွားပြန်ပထမထက်လေဝင်လေတွေကိုအာယုန်ပြုရင်ကနေပြီးတော့ဝိပဿနာအလုံးလုံးတော့မယ်ဆိုရင်အာယုန်ပြုရမှာတစ်ခုမကဘာတော့ဆိုရှူလိုက်တဲ့လေလေးရယ်ရှိုက်လိုက်တဲ့လေလေးရယ်ထိုလေလေးထိသွားတဲ့နာတိကြားကကာယပတာရယုတ်လေးရယ်ထိတဲ့အခါထိမှန်းသိလိုက်တဲ့စိတ်ကလေးရယ်ဘယ်နှခုတော့၃ခုဟုတ်ကဲ့လားထွက်လေဝင်လေရယ်ထွက်လေဝင်လေထိတဲ့နေရာရယ်ထိမှန်းသိလိုက်တာရယ်ဘယ်နှခုတော့အေးအဲ့ဒီ၃ခုကိုအာရုံပြုပြီးတော့ရှုမှတ်ရတယ်အဲ့ဒါကြတော့ဝိပဿနာလမ်းကြောင်းကိုတိုက်ရိုက်သွားတာတဲ့နော်ကိုယ့်အကိုစမ်းကြည့်ရှုလိုက်ရင်ရှုလိုက်တဲ့လေကလေးထိသွားတယ်ရှုလိုက်တဲ့လေကလေးကဝါယောဖုဒ္ဓဘယုတ်လို့ခေါ်တယ်စာပေလို့မခေါ်တတ်ချင်နေပဲစေဒါလေးဟုတ်ကဲ့ဒါလေးကယုတ်တစ်ခုအဲ့ဒီယုတ်ကလေးတိုးထိသွားတဲ့နေရာလေးကကာယပတာကယုတ်တစ်ခုဟောယုတ်တစ်ခုပေါင်းစုံလိုက်တဲ့အခါကျတော့ထိပိစိတ်ကလေးပေါ်လာသုံးခုဖြစ်မသွားဘူးလားကြည့်လေမျက်စိကမြင်တာကိုကြည့်မျက်စိရဲ့အဆင်းအာရုံရဲ့ဒီတစ်ခုဆုံလိုက်တဲ့အခါကျတော့မြင်သိစိတ်မပေါ်ဘူးလားအတန်ကလားလာတိုက်တဲ့အခါကြားသိစိတ်မပေါ်ဘူးလားအနက်ကနှာခေါင်းလာပြီးတော့ထိလိုက်တဲ့အခါနံသိစိတ်မပေါ်ဘူးလားအရသာကလျှာပေါ်မှာရောက်လာတဲ့အခါမှာလျက်သိစိတ်ပေါ်တယ်ခန္ဓာကိုယ်ကဒီအာယုံကခန္ဓာကိုယ်နဲ့လာထိတဲ့အခါကျတော့ထိပြီးစိတ်ပေါ်တယ်ဟောလေလေးကဖုဒ္ဓဘာယုံလေလေးထိတဲ့နေရာကကာယပတာကအဲ့ဒီနှစ်ခုပေါင်းစပ်လိုက်လို့ပေါ်လာတာကကာယဝိညာဉ်စိတ်မြတ်စွာဘုရားကပါဠိလိုဟောတယ်လို့ဒီတိုင်းဟောတာပါကာယေသပတိစ္စဖုဒ္ဓဂေသဥပ္ပိစတိကာယဝိညာဏံကာယပတာကယုတ်ကလေးရဲ့ဖုဒ္ဓဘာယုံရဲ့ဒီနှစ်ခုကိုမှီပြီးတော့တဲ့ထိတိစိတ်ကလေးပေါ်တာပါတဲ့ဟောအာနာပါနလုပ်ကိုဝိပဿနာတိုက်ရိုက်လုပ်ချင်ပြီဆိုလို့ရှိရင်
legally, to legally tea the Garbada Yogi, Eddie Yugnaku, Bonso like Kama, Titi safely Pola, Nandia Pola, Sura, the detail. Eddie the detail, Kusitema, or Lily at the Bawataku. Lily tea the Lia at the Bawataku. Eddie the Bawan Nakudi, Tita Chin the Bombashivu, Ayomu, Tijin the Bombashivu, Eddie Naku, Tea like a Pola Legama, Nandaya, Ayomu, Tita the Obala. Get Tamijically Chichiva. Tamiji Chichilusion, but the coolest Senachi. Chatted Luyet, the Lacalina Peachy, Belo, Led. Hogan. And as a champion Naku dress. Pelo more let it be a picture like Pelo at the coup, like at the coup. I didn't a good picture like a babola. Meet up play ball. The cozy were moda. Eddie the way, and the ball. Say Kalia, meet up play ball alone, say clip ball. Eddie say Kalia, do what you shit up, hopeful. The meter of the other to see the Hogala. Mahu Konaga, Pitchet and Lay, Konaga Pelo, and Naku, bounce on like the Kama to ball. Get it to Jala Uma the Gubio, sound deed one. Sound you or like in the delight. Sound you, dear lay, Topola at the Panacuno, though bound. Don't bound a John Nakuya, Joe that's where I'm Chishaw. I was sensing on TV solution. Topola at Banlene, a physically polar and to bed. Edo, Liga Yodea, to legally tie Kaya Yodea, Eddie Yodian Naku. Chica Chenya, a physically polar, Dagan Nandayas. She like that, oh, the minute by me, the second by me, the Yonan and the Naku sheet of a la look Mienla. Editor Mienla listen, Namaruba President, Yonan and Queva and Jordan, no? Yonan and Queva. Now the center leader sends a lare, Athenians are Tutula. The center leader sends a lare. Or the legally Nadian and Matriging at this age, Mabo, Tima at this age, Boreso, Lily or Nadia Gabadara, Tinakua, a Changayama Chitula. You wrote on Paula Liga, at this age, a Julia. Konalu, Sound Jolin and Decalin, Tikalalu, Paula at that. Atanga, a Julia. Sound you a Lakme, Tika Lay, a John at Jubila. How busy a Bregania look for a chicken, no? Edo, Prima Yonan Weather, Yonan Jaudia will be like Tinyan Nakura, Ribadanaya, Yan, chicken Nakure. Namadu, Salo Joy, Namadu Babrisidania, Yonan Namu Quecha Pisia Brega, Toyona Naku, Saya, a Jaw, Didan, so, Yanaku. Eddie Yanaku, Yatavi solution, Amagan, Vitodi met Janima, Eddie Yanaku, Kayatana, Chilechema, Eddie Yan Naku, Shinshin and Ya Josa, Edda Ya Josa had a Pogua. Dinyan Naku Pilla is Sula Toda, and a Zalo Telopita. Okay. Toda and a Zalo, Tabilu Toda and a Zalo, Yoga own solution. Silly, Yogan and Naku Queva and the that was a dream machine of Pesajan and the Mandravi, a job of Yeni Edwaja, a job you send your moon at Pateri, Tania Kendra. Doctor Van Chipesula, a mere man net Tania Kenare. A mere man net Tania Kendra, a daughter of Bokuya, Tajamu, Sula Todagan, to Lubiora. Piatana, Chone, Chema, any a saint laid out of Nezoya, Judah. Area is the center in Shuma like the Kajalusion, Kodajo, Wibadanani, Sensen,
နောက်ဆုံးသင်္ခါရတွေပေါ်မှာစိတ်ရဲ့ညီးငွေ့ရာကနေသင်္ခါရတွေပေါ်မှာတည်ငြိမ်တဲ့စိတ်နဲ့ရှုမှတ်နိုင်တဲ့သင်္ခါရုပ္ပခါဆိုတဲ့ဉာဏ်အဆင့်ရောက်သွားရင်တော့ဒါဝိပဿနာမှာအဆင့်မြင့်ဆုံးပဲအဲ့ဒီသင်္ခါရုပ္ပခါဉာဏ်ရင့်တန်သွားပြီဆိုလို့ရှိရင်သင်္ခါရအာယုန်တွေဟာလုံးဝချုပ်ငြိမ်းသွားတဲ့နိဗ္ဗာန်ကိုတွေ့မှာပါတဲ့လမ်းဆုံးလို့ရှိရင်ရွာရောက်တယ်လို့ပြောတယ်မဟုတ်လားဝိပဿနာကျင့်စဉ်မှာလည်းအာယုံဆုံးသွားရင်နိဗ္ဗာန်တွေ့မှာပဲအဲ့ဒီဖြစ်အောင်လိုက်ရတယ်နော်အာယုံဆုံးသွားတဲ့အချိန်မှာနိဗ္ဗာန်တွေ့မှာပဲသင်္ခါရအာယုံတွေကုန်သွားလို့ရှိရင်အဲ့ဒါနိဗ္ဗာန်တွေ့ပြီပေါ့လမ်းဆုံးဖြစ်အောင်လိုက်အဲ့ဒါကြောင့်လို့သမထကျင့်စဉ်ဝိပဿနာကျင့်စဉ်ဒီကျင့်စဉ်နှစ်ခုစလုံးဟာဘုရားမြတ်စွာရဲ့သာသနာတော်မှာလိုအပ်တဲ့ကျင့်စဉ်နှမျိုးရှိတယ်အဲ့ဒီကျင့်စဉ်နှမျိုးလုံးဟာမှန်ကန်တဲ့ဒီလမ်းနဲ့ကျင့်ကြံကြိုးကိုအားထုတ်မယ်ဆိုရင်တရားချစ်ခင်သူတော်စင်ပြိဿတို့ဒီဘုရားမြတ်စွာသာသနာတော်နဲ့ကြုံတွေ့ရကြုံလိုက်လူဘဝမှာလည်းကျင့်နိုင်တယ်ကိုယ်အိမ်မှာလည်းကျင့်နိုင်တယ်ဗေဒရာပြုကျင့်နိုင်တယ်လူဝတ်ကြောင့်လည်းကျင့်နိုင်တယ်ဘုန်းကြီးရန်လည်းကျင့်နိုင်တယ်ဒီကျင့်စဉ်ဆိုတာမိမိရဲ့စိတ်တည်ငြိမ်မှုကိုကျင့်ကျင့်တော့အကျိုးဟာနောက်ဘဝအတွက်မျှော်လင့်နေစရာမလိုဘူးဒီဘဝကျင့်ဒီဘဝအကျိုးခံစားရမှာပဲကိုလုံးနိုင်တဲ့စွမ်းအားအလျောက်ဒီအကျိုးတရားဟာရလာမယ်ဘုရားမြတ်စွာဟောတဲ့တန်တိဋ္ဌိကောအကာလိကောဒီကနေ့လို့ဒီကနေ့ဒီအကျိုးတရားဟာအတိုင်းအတာတစ်ခုထိတော့ရကြမှာပဲတဲ့နော်အဲ့ဒါကြောင့်မလို့သမထကျင့်စဉ်ဒီပါတယ်လေနိဝရဏတရားဆန့်ကျင်တဲ့တရားတွေကိုဖယ်ရှားပစ်တယ်ငြိမ်းအေးစေတယ်ဝိပဿနာကျင့်စဉ်ဒီထူးခြားတဲ့အမြင်လေးနဲ့မြင်သိစေတယ်ဒါကြောင့်မို့ဒီဉာဏ်နှစ်ခုလုံးဒီဘုရားမြတ်စွာပွင့်ပေါ်လာတဲ့အခါဘုရားဟောထားတဲ့ဒီအသိဉာဏ်နှစ်ခုစလုံးသာသနာတော်နဲ့ကြုံတွေ့တဲ့အခါတို့တွေရအောင်ကျင့်ကြံကြိုးကုပ်အားထုတ်ရမယ်လို့ကိုယ်စီယုံကြည်ပြီးကျင့်ကြံကြိုးကုပ်အားထုတ်နိုင်ကြပါစေကုန်သတည်း